မြန်မာနိုင်ငံမှာ2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်ပိုင်းလူငယ်တော်တော်များများပြည်ပနိုင်ငံတွေကိုထွက်ခွာခဲ့ကြပါတယ်။ဒီလိုထွက်ခွာခဲ့ကြတဲ့အတွက်လဲပြည်ပမှာမကြာခဏဖမ်းဆီးခံရတာပြန်ပို့ခံရတာတွေရှိပါတယ်။မကြာသေးခင်ကလာအိုနိုင်ငံမှာဖြစ်သွားတဲ့ဖြစ်ရပ်တစ်ခုကတော့အတော်လေးအကြီးတန်းရုပ်ဆိုးတယ်လို့ပြောရမှာပါ။လူငယ်18ယောက်ကိုလာအိုရဲကဖမ်းပြီးမြန်မာစစ်တပ်လက်ထဲကိုပြန်အပ်လိုက်ပါတယ်။ဒီလူငယ်တွေကိုတော်လှန်ရေးကိုထောက်ဖို့လုပ်နေတယ်ဆိုတဲ့အကြောင်းပြချက်နဲ့စကားစကားဖန်ခိုင်းတာဖြစ်ပါတယ်။လူငယ်တွေတေးလားရှင်လားအခုချိန်ထိမသိရသေးပါဘူး။လေပေါ်ကဆင်းဆင်းချင်းမျက်နှာကိုအိတ်နဲ့ဆွတ်ပြီးခေါ်သွားတယ်ဆိုတာမျိုးလောက်ပဲသိရပါတယ်။အခုလောက်ဆိုရင်စစ်ကြောရေးမှာတေဆုံးသွားတာမျိုးလည်းဖြစ်နိုင်ပါတယ်။တကယ်တော့ဒါဟာလာအိုရဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးတော့လူခွင့်ရေးကိုပျောင်ပျောင်တင်းတင်းချိုးဖောက်လိုက်ခြင်းဖြစ်ပါတယ်။ဒီလိုလားတူဖြစ်ရတဲ့မလေးချားနဲ့ထိုင်းနိုင်ငံတွေမှာဖြစ်ခဲ့တာရှိပါတယ်။ဒီနေ့စကားဝိုင်းကတော့ပြည်ပရောက်ဖမ်းဆီးခံမြန်မာတွေကိစ္စဘယ်သူတွေဖြည့်ချင်းပေးနိုင်မလဲဘယ်သူမှတာဝန်ရှိတယ်လဲဘလို့ဖြည့်ချင်းရရနိုင်မလဲဆိုတဲ့အကြောင်းအရာတွေကိုဆွေးနွေးသွားမှာဖြစ်ပါတယ်အခုဖိတ်ကြားထားတဲ့ banner တွေနဲ့မိတ်ဆက်ပေးပါမယ်ပထမတူကတော့တရားလွှတ်တော်ရှေ့နေကြီးဆရာဦးကြီးမြင့်ဖြစ်ပါတယ်နောက်ထပ်မိတ်ဆက်ပေးခြင်းတဲ့ပုဂ္ဂိုလ်ကတော့ဆရာ Steven ဆိုင်းယူဖြစ်ပါတယ်သူကတော့ American ပြည်ထောင်စုမှာနေထိုင်ပါတယ်နောက်ထပ်တူကတော့ NDLA မလေးရှားရဲ့ရုံးအဖွဲ့မှုကိုဆွတ်ထက်သိမ်းဖြစ်ပါတယ်ကျမတို့အခုဆွေးနွေးမှုတွေကိုစတင်ပါမယ်ပထမအဆုံးပေါ့နော်ကျမမေးချင်တာကအခုဖြစ်သွားတဲ့ကိစ္စတွေပေါ်မှာပေါ့နော်ဆရာတို့၃ယောက်စလုံးရဲ့အမြင်ကိုမေးချင်ပါတယ်ရှင်အဲ့တော့ဟိုဆရာဦးကြီးမြင့်ကအရင်စပြီးတော့ဖြည့်ရှင်းပေးဆွေးနွေးပေးပါလားဆရာကျွန်တော်အမြင်ကတော့ဟိုဘယ်လိုပြောမလဲဆိုသူကစစ်စိုးကစစ်မှုရန်ဥပဒေကိုထုတ်လိုက်တဲ့ရွေချက်ကသူစစ်တပ်ကိုအားဖြည့်ဖို့အသက်တွေမဟုတ်ခဲနဲ့ပြည်သူတွေကိုသူ့ကိုဆန့်ကျင်တဲ့ပြည်သူတွေကိုမဆန့်ကျင်အောင်မဆန့်ကျင်နိုင်အောင်အကြက်တဲဖြစ်အောင်လှုပ်လိုက်တဲ့နော်အကြေအကျုပ်တွေချုပ်လိုက်တာပေါ့အဲ့သဘောလဲသူကပါတော့သူ့ရွေချက်ကတော်တော်ဆိုးတာပေါ့နော်အဲသူ့အတွက်ကိုအားဖြည့်တယ်ဆိုတာတော့တမျိုးပေါ့ဒါစစ်နိုင်နေခြင်းလို့ဒါမှမဟုတ်အဲ့လိုမဟုတ်ဘဲနဲ့ဒီဆန့်ကျင်တဲ့ပြည်သူတွေကိုနှိပ်စက်ခြင်းတဲ့သဘောပါတယ်ဆိုတဲ့အခါကျတော့အဲ့ဒီရွေချက်ကိုလည်းသူကတွဲပြီးတော့လှုပ်တာပေါ့အဲ့ဒီကတွဲလုတဲ့ခါမှာလာဟုတ်ကိစ္စအဲ့ဒါပဲအသူ့ကိုဟိုလေလူငယ်တွေကမကြိုက်ဘူးဟာပြပမှာအလုတ်သွားလုကြတယ်ဆိုတာသူ့ကိုဆန့်ကျင်တယ်သူကယူဆတယ်ယူဆတဲ့ခါကျတော့ तू ကဥပဒေအရဆိုလို့ရှိရင် तू ကဘာပဲပြောပြောဒီယူရီမဟုတ်မယ်လို့ရွေးကောက်တင်မြှောက်ထားတဲ့အစိုးရမဟုတ်မယ်လို့ဒီဖက်တိုတော့ तू ကဖြစ်နေတာဟုတ်ဒီဖက်တိုဂါဗာမန့်မီဖြစ်နေတဲ့ခါကျတော့အဲ့ဒီလုတ်ပိုင်ကိုတုံပြီးတော့ဟိုဘက်ကအစိုးရကိုလှန့်အောင်ကြားပြီးတော့သူကလှုပ်တာဟုတ်လှုပ်တဲ့အခါကျတော့သူ့မှာ de facto အာဏာရှိနေတဲ့အခါကျတော့ဥပဒေစကားပြောတဲ့အခါမှာကျွန်တော်တို့ကပြဿနာရှိတာပေါ့နော်အဲ့တော့အဓိကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီလိုဘာလို့ဖြစ်ရလဲဆိုတော့ကျွန်တော်တို့စစ်နိုင်တဲ့နေရာတွေမှာပြဿနာမရှိဘူးပြည်နယ်တွေမှာကြီးစစ်နိုင်တဲ့နေရာတွေမှာပြဿနာမရှိဘူးကျွန်တော်စစ်မနိုင်တဲ့ဟလားဘယ်တည်းဖြစ်နေတဲ့စစ်မနိုင်တဲ့ဖြစ်နေတဲ့နေရာတွေမှာအများသောအပြင်ပြဿနာဖြစ်နေတာပေါ့အဲ့ဒီနေရာလူငယ်တွေထွက်ပြေးနေတာပြည်သူတွေထွက်ပြေးနေရတယ်အဲ့တော့ဒီနေရာမှာဒေါ်စင်မောင်ရဲ့စကားကိုပဲကျွန်တော်ထပ်တလဲလဲသုံးကျင်တယ်လက်တွေလည်းကျလို့ပါအဲ့ဒါဘာလဲဆိုတော့ပြည်ပထောက်ခံမှုရဖို့ဆိုလို့ရှိရင်နိုင်ငံတကာထောက်ခံမှုအကူအညီလိုတယ်ဆိုလို့ရှိရင်ပြည်ရင်းမှာလည်းကျွန်တော်တို့ကလောက်ပြနိုင်ရမယ်တိုက်ပြနိုင်ရမယ်ဆိုတဲ့စကားပေါ့အဲ့တော့ကျွန်တော်တို့ကအဲ့လိုပြည်တွင်းမှာကျွန်တော်တို့အဲ့လိုလုတ်ပြနိုင်မယ်ဆိုလို့ရှိရင်နိုင်ငံတကာအစိုးရတွေကလည်းလေးစားလာလေးစားလာတဲ့အခါမှာလရဲစရဲနော်ဒီဖက်တိုဂါဗာမန့်ကပြောလိုက်တာတတ်မလို့တော့ဒီဘက်ကလည်းအချိန်ဝါရှိတာပေါ့အဲ့ဒါမလို့ကျွန်တော်အချိန်ဝါရှိတဲ့ပြည်နယ်တွေမှာဒီပြဿနာမရှိမယ်လို့ကျွန်တော်ပြည်မဘက်မှာတော့ပြဿနာတွေအများကြီးဖြစ်ပေါ်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်စပြောခြင်းပါလေအဓိကကတော့ဒီဂျူရနာကိုသူတုံးလိုက်တယ်တုံးပြီးတော့နှိမ့်ဆက်တာပေါ့ဗျာစေမူတာဥတွေပြဋ္ဌာန်းတာကကိုသူ့အင်အားဖြည့်ဖို့အတွက်ကိုဆိုရင်ဒါတစ်မျိုးပေါ့ကိုယ်စားအဲ့လိုပြည်သူတွေလည်းနှိမ့်ဆက်ဖို့ရည်ရွယ်ချက်ရှိတယ်အကြောင်းမလို့အဲ့ဒီဟာကြောင့်သူလုတ်တယ်လို့ကျွန်တော်ကတော့အဲ့လိုယူဆပါတယ်ဗျာဟုတ်ကဲ့ဆရာစတီဗင်ဆိုင်းရောဒီပေါ်မှာဘယ်လိုဆွေးနွေးခြင်းလဲရှင်ဟုတ်ကဲ့ခင်ဗျာကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ဟိုဦးကြီးမြင့်ပြောတယ်အတွေ့အခေါ်နဲ့တော့ဆက်ဆံမှုရှိတဲ့ဒါပေမဲ့နည်းနည်းကွဲလွဲတော့တာပါလဲဆိုတော့အဓိကသူ့ထုတ်တဲ့ဒီစေစေမှုထမ်းဥပဒေပေါ့လေနော်ပြောရမယ်ဆိုရင်
သူမကြီးရဲ့ခြေတေကတစ်ချက်ခုတ်နှစ်ချက်ပြန်လောက်တက်မဟုတ်ပဲနဲ့တစ်ချက်ခုတ်သုံးချက်ပြန်လောက်အနေထောက်သူထုတ်တယ်။ဘာကြောင့်လဲဆိုတော့ဒီမှာသူမတကယ်ကိုအင်အားနဲ့နေပြီဒါကဒီနိုင်ငံကရဲ့စည်ရေးကျွမ်းကျင်သူတွေရောနိုင်ငံရေးဝေဖန်သုတ်သားသူတွေရောနိုင်ငံရေးလေးလောက်ဆောင်ကြည့်တဲ့လူတွေရောပါလေနော်။အမြင်တူတယ်အတွေ့တူတယ်သုတ်သားချင်ပါလဲဆိုတကယ်ကိုသူမအင်အားစစ်တိုင်းအင်အားပြန်လည်နေပြီအဲ့တော့ဖြစ်တင်ဖို့ဖြစ်တယ်။နောက်တစ်ချက်ကျွန်တော်ရဲ့ကိုပိုင်အမြင်အတွေ့သုတ်သားချင်ကပါလဲဆိုတော့သူကဒီလိုထုံနိုင်ချင်အဖြစ်လူငယ်တော်တော်များများတော့အသေးအေးဝဲတွေကိုတေးသေးချာချာ graphic for example နဲ့စဉ်းစားကြည့်လိုက်မြင်လို့တော့မြင်ကြည့်လိုက်ဒီအသေးအေးဝဲတွေအကုန်လုံးကထုသဖြင့်ယောက်ျားလေးတွေပေါ့လေနော်လူငယ်ဆိုလည်းအမျိုးသမီးအပါဝင်ပေါ့ပြည်တွင်းမှာမနေနိုင်အောင်သူကထွေသွန်းအောင်ဆိုတဲ့ပုံစံမျိုးနဲ့သူကရွေချယ်လဲပါတယ်ဒါကြောင့်ကျွန်တော်ပြောတယ်တစ်ချက်ကိုတုတ်ချစ်ပြန်ဆိုတော့အဲ့တော့ဘာလဲဆိုတော့သူကရွေးကောက်ပွဲလုပ်ဖို့အစီအစဉ်ရှိတဲ့အနေထားမှာရှိတယ်ဘာသူကတရားမဝင်အစိုးရဖြစ်နေတဲ့အခါကျတော့အနာသိအစိုးရပြင်တဲ့ကတည်းကသူကတရားဝင်အောင်တဖဲလဲနဲ့သူကပြန်လုံချင်းတယ်အဲရွေးကောက်ပွဲလုံမဲ့ကိစ္စကလည်းဒီအဓိကစာကျင်းနေတာဒီတော်လန်နေတာဒီဒီလူငယ်တွေအဓိကပဲပေါ့လေနော်အဲ့တော့အဲ့ဒီလူငယ်တွေထွက်ပြေးသွားအောင်တိုက်ပြန်ပြီးထွက်ခွာသွားအောင်ဆိုတဲ့ရည်ရွယ်ချက်လဲပါတာပေါ့လေနော်ဒါကျွန်တော်အမြင်ရအဲ့လိုနေထားမျိုးလဲရှိတယ်နောက်ပြင်းရင်ခုနလိုမျိုးပေါ့သူအတင်းအကျပ်စီသွဲမယ်နိုင်ငံပြပေါ့ထွက်သွားမယ်ပေါ့လေနော်ဒါရွေးကောက်ပွဲအတွက်ရည်ရွယ်ချက်ရှိသလိုပေါ့လေနော်နောက်တစ်ချက်ကခုနလိုမျိုးပေါ့ဒီလောက်ဥမာဖမ်းတယ်ထိုင်းမှာလည်းဒီမလေးရှားအပါဝင်ပေါ့လေနော်ထိုင်းမှာလည်းအဲ့လိုပဲမလေးရှားမှာလည်းကျွန်တော်တို့ကြားရတဲ့ဒီစစ်တပ်က CDM လုံလောက်တဲ့အရာရှိတွေကိုဖမ်းပြီးပြန်ပို့တာတွေပါတယ်ပေါ့လေနော်အဲ့လိုမျိုးတွေရှိတယ်အဲ့တော့ဘာလဲဆိုတော့ဒီအာရှနိုင်ငံတွေကအာဆီယံဖွဲ့ဝင်နိုင်ငံတွေလို့ပြောရမှာပေါ့အထူးသဖြင့်ဒီထိုင်းလို့မလေးရှားလို့မလေးရှားကမှနည်းနည်းဒီမိုကရေစီဖေဟုတ်ကြီးတည်တယ်လို့ပြောလို့ရတယ်ဥပမာလာအိုဆိုရင်ဒါတကယ့်ကွန်မြူနီနိုင်ငံလေပြီးတဲ့ဆိုရင်သူကတရုတ်ရဲ့ဩဇာခံအပြည်အဝဩဇာခံလို့မျိုးဖြစ်နေတယ်အဲ့ဒီအခါကျတော့ PD မာလာနဲ့လည်းဆက်ဆိုင်ရေးကောင်းတယ်ပေါ့လေနော်အဲ့တော့သူကမိမျိုးစုံနဲ့သူကဖိနှိပ်မဲ့တောင်းဆိုမဲ့ဒီတော်လန်တဲ့လူတွေစားချင်တဲ့လူတွေကိုမိမျိုးစုံနဲ့သူတို့နှိတ်ကုံးမဲ့ပေါ့ဖန်ဆင်းမဲ့အဲ့လိုအရေးယူမဲ့အဲ့လိုနေသားတွေမျိုးသူတို့လုပ်တဲ့လူကျွန်တော်ထင်တယ်ပေါ့လေနော်ဒါကြောင့်ကျွန်တော်ကပါလဲဆိုတော့ဒီခုနဆရာဦးကြည်မြင့်ပြောသလိုပဲကျွန်တော်တို့ဒီသေဆိုင်ရနိုင်ငံရေးကောင်ဆောင်တွေတော်လှန်ရေးမှာဥဆောင်နေတဲ့လူတွေရဲ့စွမ်းရည်တွေကျွန်တော်တို့ပြောဖို့လုပ်တဲ့အခွင့်အရေးတွေပေါ့လေနော်ပြောရမယ့်အမှာလဲကျွန်တော်တို့ကဒီတိုက်တာတစ်ခုလောက်တက်နေကျွန်တော်တို့ကမရဘူးတိုက်ဖို့လိုအပ်တယ်တကယ်အကြောင်းလက်ချီကိုပြည်တွင်းမှာပဲအဓိကရှိတယ်ဒါပေမဲ့တပြိုင်တည်းမှာကျွန်တော်တို့သွားမှာနိုင်ငံတကာရဲ့ထောက်ခံမှုနိုင်ငံတကာရဲ့စီယံမှုကိုကျွန်တော်တို့ယူရမှာတည်ဆောင်ရမှာပထုသဖြင့်အင်ဒီချင်းနိုင်ငံတွေပေါ့လေနော်ဒီလာအိုလိုထိုင်းလိုမလေးရှားလိုစင်ကာပူလိုဆိုအဲ့ဒီတပ်မှန်ရေးအရာထောက်ခံမှုတွေလည်းကျွန်တော်တို့အထူးလိုအပ်တယ်လို့ကျွန်တော်ထင်လို့ရစပါလေနော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဆရာကိုစိုးထက်သိင်ရောဒီနေရာမှာဆွေးနွေးပေးပါအောင်ကိုစိုးထက်သိင်ရဲ့အမြင်ပေါ့နော်လူငယ်တယောက်အနေနဲ့ဘယ်လိုမြင်လဲပေါ့ဒီဘက်မှာကျွန်တော်အမြင်ကဒီပထမပိုင်းတော်လှန်ရေးကာလပေါ့နော်2023ရဲ့ပထမပိုင်းတော်လှန်ရေးကာလနဲ့အခုဒီလက်ရှိတော်လိုင်းကာလာပေါ့နော်ဆိုတော့အဲ့ဒီလိုမျိုးအပိုင်းတစ်ပိုင်းကျွန်တော်ဖွင့်ပြတော့မှကျွန်တော်မြင်ပါတယ်ကြဘယ်လိုမျိုးနေသားကြောင့်လဲဆိုတော့တစ်သက်ကဒီပထမပိုင်းတော်လိုင်းကာလာမှာလည်းနိုင်ငံရေးဆရာကိုရောက်နေတဲ့ဒီမိုကရေစီရေးသပြားမှုတွေကိုဒီတက်ဆိုင်ရာနိုင်ငံအပိုင်းနှင်းသိမ်းနိုင်ကိုကြိုးစားတာရှိခဲ့ပါတယ်ပေါ့နော်ဒါပေမဲ့အဲ့ဒီအပိုင်းမှာလည်းကျွန်တော်တို့ကဒီဟိုထောက်ပေါ့နော်နိုင်ငံရေးတက်လို့မရဆိုရင်တော့ကျွန်တော်တို့1960လောက်ကလည်းအာဏာသိမ်းမှုကြီးအများကြီးရှိခဲ့တယ်သက္ကပါလုံးမှာဒါပေမဲ့အဲ့ဒီကာလကပြောဆိုရင် legally ဖြစ်အောင်ကိုယ့်ဘာကို on paper ပေါ်မှာပြောဆိုရင်တရားဝင်အောင်ဖွဲ့စည်းလိုက်ပြီးလိုက်ရင်ဘယ်နိုင်ငံမှာတိတ်ပြီးတော့မှပြဿနာရှာတာမရှိဘူးဥပဒေဝင်လို့ဖွဲ့စည်းခဲ့တယ်ပေါ့နော်ဒါပေမဲ့ကျွန်တော်အမြင်ပေါ့နော်2000ခုနှစ်နောက်ပိုင်းလောက်မှာlegally တို့ရမယ်အသင်မပြေတော့ legitimacy တို့ရာပုံလုံးမှာအရေးကြီးလာတယ်ပေါ့နော်တော့တရားဝင်တာနဲ့တရားဝင်မှုရှိကြောင်းကိုပို့ဟိုပို့အတိုင်းဝိုင်းကလက်ခံတာနဲ့မတူဘူးလေနော်ဆိုတော့အဲ့ဒီအပိုင်းနောက်ပိုင်းရှိတဲ့အခါကျတော့ပထမပိုင်းမှာတို့ကတို့ကတို့ legally ဖြစ်ပါတယ်ဆိုတော့လမ်းယူလမ်းကောင်းကအတွေးခေါ်နဲ့ပတ်ဝန်းကျင်နိုင်ငံတွေမှာဒီယူရီယာနိုင်ငံတွေနိုင်ငံကိုဆန့်ကျင်မှုအတွက်စူးစမ်းနေတာဖန်တီထိန်သိမ်းပြီးပါတော့လေတို့ရဲ့ debate power ကိုအသုံးပြုဖို့စူးစမ်းခဲ့ဒါပေမဲ့ဒီဘက်ကျွန်တော်ပြောခဲ့လို့ပဲ2000ခုနှစ်နောက်ပိုင်းလောက်ကိုကျွန်တော်ထင်တာပေါ့နော် legitimacy မရှိတဲ့ပဲတို့ရအောင်မှာအဖက်လုံးတော့မှာ
မသက်သန်နေတဲ့ကမ္ဘာရောက်လို့ကသူတို့ရဲ့တောင်းတကြအတိုင်းမလုပ်ပြီးခဲ့မလုပ်ပြီးခဲ့တဲ့အတွက်ကြောင့်မလို့သူတို့အချိန်ဘယ်လိုနည်းလမ်းနဲ့နိုင်ငံရပ်ထားမှာရှိနေတဲ့ဒီမိုကရေစီအရေးတုတ်ထားမှုတွေကိုထိန်းချုပ်အောင်လို့တော့သူတို့အကြ ాయి သူတို့တွေသွေးမွေးခဲ့ကြတယ်တိုင်ပင်ခဲ့ကြတယ်ကျန်သာနေတယ်ဘယ်လိုပြောလဲဒီဘက်ကလာကိုရောက်လာတဲ့အခါကျတော့အခုသက်တမ်းရနိုင်ငံတွေကိုသူတို့ကပြောလို့ရဒီဥပမာပေါ့ဗျာကျွန်တော်တို့ဒီတော်လှန်ရေးထောက်ပံ့လုပ်ငန်းတွေလုပ်နေတဲ့ဒီမိုကရေစီရေလောက်ချမှုတွေကိုတောင်းရွက်နေတဲ့လူတွေကိုသူတို့ကဒီမိုကရေစီရေလောက်ချတယ်လို့ဖမ်းပေးပါဆိုတာမျိုးတဲ့တခြားနိုင်ငံနဲ့အသေးစားပုံမှန်တွေနဲ့သက်တမ်းရနိုင်ငံကရဲဌာနနဲ့ချင်းချောက်တော့မှဖမ်းပြီးအရေးယူတာတွေကပုံပြီးများလာအဓိကကကျွန်တော်တို့ထောက်ပံ့ငွေသွဲတဲ့အတွက်ကြောင့်ပါဘောနော်ဆိုတော့ဒီထောက်ပံ့ငွေသွဲတဲ့လမ်းကြောင်းကိုအကြောင်းပြုပြီးတော့မှအဓိကကဒီနိုင်ငံရဲ့ငွေကြေးကိုပြောရင်နီလမ်းမျိုးစုံနဲ့ဖြစ်ကြောင်းနေတာဖြစ်တယ်ဒါကတော့သိထားတယ်အဲ့တော့ကြောင့်မလို့မင်းတို့သွားဖြစ်သေးပါဆိုတဲ့အနေအထားမျိုးနဲ့ထောက်ပံ့ငွေကိုဒါထုံးနဲ့တိုက်ခိုက်လာတယ်ဒီမူရီစီကြီးလောက်ချာမှုတွေကိုထုံးနဲ့တိုက်ခိုက်လာတယ်ကွာဒါကိုကျွန်တော်မြင်ရတယ်နော်နောက်တစ်ခုကအဲ့ဒါကဘာကိုသက်ပြီးပြနေလို့ဆိုတော့ပထမပိုင်းတော့ကသူတို့လုံးမများတဲ့ကိစ္စကိုလက်လျှော့လိုက်တယ်ဆိုတာကဘာဖြစ်လို့လဲဆိုတော့နိုင်ငံသားကနေပြီးတော့မှထောက်ပံ့မှုကတော်လည်ကြီးမှာဘလောက်အင်အားရှိမယ်ဆိုတာကိုသူတို့ကမတွက်သမိလို့ကျွန်တော်ထင်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်နိုင်ငံမှာရှိခဲ့တယ်လို့1958ကနေစပြီးတော့မှအာလာသိန်းလို့ထိန်းလို့ပြိဿတွေကပြောတွင်ကျွန်တော်တို့60ရွေးကောက်ပွဲ62 84ဘောကျွန်တော်တို့78 90ပေါ့နော်။ဒီလိုအခင်းချင်းတွေမှာနိုင်ငံသားရဲ့ထောက်ပံ့မှုကအဲ့လောက်အားကောင်းမှုမရှိခဲ့ဘူး။ဒီဘက်မှာကျတော့အရင်အားကောင်းမှုရှိလာတဲ့အခါသူတို့ပထမပိုင်းမှာသူတို့ကအားကောင်းမှုမရှိတော့ဘူးလို့ပဲတွေးရင်တွေးမယ်အခုဒီဘက်နောက်ဆုံးပိုင်းရောက်လာတဲ့အခါအားကောင်းမှုရှိလာတဲ့အခါမှာမြေပြင်တိုက်ပွဲတွေမှာလက်တွေ့အကျိုးဖြစ်ထွန်းမှုရှိအဲ့လိုရှိတဲ့အခါကျတော့ကသူတို့ရဲ့နေမြေသုံးမှုအဓိကသုံးရှုံးလာတယ်သူတို့ရဲ့တိုက်ရိုက်ခိုက်ပြီးတဲ့အခါကျတော့တိုက်ခိုက်နေတဲ့စစ်သားတွေရဲ့စိတ်ဆက်ပိုင်းတိုင်အားကျဆင်းလာတဲ့အခါကျတော့သူတို့ရဲ့အသွေးကနိုင်ငံသားကိုရောက်နေတဲ့မြန်မာပြည်ဒီမိုကရေစီရေလောက်ချာနေမဖြစ်ဖြစ်တဲ့နည်းနဲ့ထိန်းချုပ်ပါမယ်လို့သူတို့ကလက်ခံလာတဲ့အတွက်ကြောင့်လို့အခုလိုဒီပရောက်မြန်မာပြည်ဒီမိုကရေစီရေလောက်ချာတဲ့လက်ဆိုင်ရာနိုင်ငံကအာဏာပိုင်တွေနဲ့ဥပပေါင်းပြီးတော့မှမရှိရှိတဲ့အပြစ်မှုတွေနဲ့ဆွဲနေတယ်လို့ပြောတော့မြင်ပါတယ်ဟုတ်ကဲ့ကိုစွတ်တဲ့သင်ကျေးဇူးပါအဲ့တော့ကျမစတီဗင်ဆရာစတီဗင်ဆန်းကြီးဘက်ကိုကျမပြန်သွားလိုက်ပါမယ်ဆိုတော့အခုဆိုလို့ရှိရင်ဒါဒီစစ်မှုထမ်းဥပဒေကိုတက်သွင်းလိုက်ပြီပေါ့နော်ဒီအထက်မှာနေလို့မရတော့ဘူးလူငယ်တွေကအဲ့ဒါထွက်ပြီးတော့ဟိုထွက်လာကြတယ်ပေါ့နော်ဒီလိုထွက်လာတဲ့လူငယ်တွေကိုဒါသက်ဆိုင်ရာနိုင်ငံတွေကနေဒီလိုတွေပြန်ပို့နိုင်မယ်ဆိုလို့ရှိရင်ဒုက္ခတွေအကြီးကျယ်ရောက်တော့မယ်ပေါ့လေဆိုလို့ရှိရင်ဒီလိုမဖြစ်အောင်ဘာတွေလုပ်သင့်တယ်လဲပေါ့နော်ဆရာနည်းနည်းလောက်ဆွေးနွေးပေးပါလားအဲ့ဒီမိကုပ်ကတော်တော်ကောင်းတယ်ခုနကကိုစိုးထေသိပြောတဲ့အကြောင်းအရာနဲ့လည်းဆက်ဆံမှုရှိတယ်ကျွန်တော်လည်းပြောချင်နေတာလည်းတော်ပဲဘာလို့လဲဆိုတော့ခုနကကိုစိုးထေသိပြောတဲ့အကြောင်းအရာအပေါ်မှာကျွန်တော်တို့ကဘယ်လိုဖြေရှင်းမလဲဆိုတဲ့ဟာနီလန်းရှာနော်နောက်ပြီးခုနမယိမေးလိုက်တဲ့ပုံစံမျိုးပေါ့လေနော်ပြန်ဖြေရမယ်ဆိုရင်ဒါကြောင့်ကျွန်တော်ခုနကကျွန်တော်ပြောခဲ့ပြီးပြည်တွင်းမှာတိုက်တာဒီအဓိကအင်အားစုတွေဒီပြည်တွင်းကအရေးပါတယ်ဒါပေမဲ့တပြိုင်တည်းမှာကျွန်တော်တို့ဒီအိန္ဒိချင်းနိုင်ငံတွေရောနိုင်ငံတကာရောထုတ်ဖော်ပြီးရင်တာတမန်ရေးအရာနိုင်ငံရေးအရာကျွန်တော်တို့ကစည်းရုံးထားနိုင်ဖို့နားလည်မှုယူထားနိုင်ဖို့လိုတယ်ဆိုတာအဓိကအဲ့ဒါပဲဘာလို့လဲဆိုတော့အဲ့လိုမျိုးဖြစ်နေတဲ့အနေထားမှာမင်းအောင်လိုက်ဒီအာဏာသိမ်းထားတယ်နော်တခြားလို့ပေါ့လေနော်အဲ့တော့နိုင်ငံတကာလည်းလက်မခံဘူးအိန္ဒိချင်းနိုင်ငံတွေလည်းလက်မခံဘူးအဲ့တော့ဘယ်လိုထောက်ပံ့မှုကပေးလဲဆိုတော့ဒီ PDF အဖွဲ့ဝင်တိုင်းရင်းသားလင်းနေကအင်အားစုတွေကနေပြည်တော်ထိတ်ချုပ်လာနိုင်တဲ့အနေအထားမှာပုံပြီးရကျွန်တော်တို့တော်လိုင်းရဲ့အင်အားစုတွေဖြစ်အလေးသာလာအလေးလာသာလာတယ်ဆိုတဲ့အဓိပ္ပာယ်ထောက်ခံမှုတွေအာထောက်ပံ့မှုတွေပုံပြီးရများလာတယ်ပေါ့လေနော်ဆိုတော့ဘာပဲပြောပြောအဲ့လိုမျိုးများလာတယ်ပဲဖြစ်ဖြစ်နဲလာတာပဲဖြစ်ဖြစ်ဟိုရေလိုင်းလိုပဲသူကအတင်းရှိမဲ့အကြောရှိမဲ့နိုင်ငံရေးရောစေရေးရောဒီတဘာဝပဲနော်တကဘာလို့အနေအထားမှာအဲ့ဒီအခါကျတော့ဘယ်သူမှဆိုတစ်ဖက်နဲ့တစ်ဖက်ဖြေတဲ့အခါကျတော့သူကအနိုင်ရအောင်တော့လုံချောင်းပါပဲအဲ့တော့ကြောင့်ကျွန်တော်တို့ခင်ဗျားလဲဒီသေဆိုင်ရာနိုင်ငံတွေကိုအိန္ဒိချင်းနိုင်ငံတွေပေါ့လေနော်ကျွန်တော်တို့ကနိုင်ငံရေးအရာဓမ္မဘုပ္ပိုလ်ရေးအရာဓမ္မဘုတတ္တမန်ရေးအရာဆက်ဖေးရပဲဖြစ်ဖြစ်ချစ်ခံထားနိုင်မယ်ဆိုရင်ကျွန်တော်တို့ရဲ့အခြေအနေတွေကိုပြင်ပြထားနိုင်မယ်ဒီမင်းအောင်လိုက်ရဲ့အခြေအနေတွေဤတွင်းမှာဖြစ်ပျက်နေတဲ့အခြေအနေတွေတပ်ဖြတ်ခံနေရတဲ့အခြေအနေအထူးသဖြင့်ဒီလူခွဲရေးချုပ်ဖောက်မှုတွေနေဆင်ညှဉ်းပန်းခံရမှုတွေပြည်သူတွေဒုက္ခရောက်နေတဲ့အခြေအနေတွေသူတို့ကိုပုံမှန်အာထီတွေ့ဆက်ဆံပြီးပြုတ်ပြထားနိုင်မယ်ဆိုသူတို့စီရဲ့
အဲ့ဒီဆန္ဒထောက်ခံမှုတွေကျွန်တော်တို့ကရမှာပြည်သူတွေအနေနဲ့ဒီသူတို့ရဲ့ဒီဂရုဏာတွေထောက်ပံ့မှုတွေကျွန်တော်တို့ကရမှာဖြစ်တယ်အဲ့လိုမျိုးရတဲ့တွေဂုဏလိုမျိုးသူတို့ဘလောက်ပဲဖိအားပေးပေးဘလောက်ပဲတော်တော်ဘလောက်ပဲအပြေရှော့ရှော့ကျွန်တော်မှဒေသနိုင်တဲ့အနေအထားတွေရှိရနားလည်မှုရှိနိုင်တယ်ပေါ့ညာနားလည်မှုရှိနိုင်တဲ့အခါကျတော့ကျွန်တော်စီကိုတော်တော်များဟာဒီအပြေရှော့တာတွေပြဿနာလုံတာတွေဖန်ဆီးတာတွေတော့ရောသွားနိုင်တယ်ဖန်ဆီးတဲ့ဆိုတာမှဒီလိုမျိုးနိုင်ငံကိုဒီမာလာလေးထဲကိုပြန်ပူတဲ့ဟာတွေမျိုးမလုပဲနဲ့ပေါ့လေနော်သူနိုင်ငံထဲမှာအရေးယူတဲ့ပုံစံမျိုးထိမ့်သိမ့်တဲ့ပုံစံမျိုးလောက်ပဲနဲ့ဖြစ်သွားနိုင်တယ်အဲ့ဒါတွေကနမူနာရှိတဲ့တည်တည်ရှိတဲ့အတွက်အဲ့ဒါကြောင့်ကျွန်တော်တို့ကပြောနေတာပေါ့လေနော်ဒါကြောင့်ကျွန်တော်ပြောတာကဒီဟာတွေကိုတည်တော့ဖို့အတွက်အကောင့်ဆုံးဖြစ်ရှင်းနည်းကကျွန်တော်တို့ဒီဒေသရာနိုင်ငံရေးကံတမဘာပဲဖြစ်ဖြစ်စရေးကံတမဘာပဲဖြစ်ဖြစ်တိုင်းရင်းသားအကောင့်ဆောင်တွေအပါအဝင်ပေါ့လေနော်နိုင်ငံရေးအင်အားစုတွေအပါအဝင်ဒီဒေသရာနိုင်ငံတွေမှာရှိတဲ့အစိုးရဘိုင်းလော်တော်ဘိုင်းပေါ့လေနော်အစစအရရအမှတမ်းဆိုလက်တမ်းရဲဆိုလက်ရဲပေါ့ဒေသရာအရာရှိတွေကိုချစ်ခံပြီးကျွန်တော်တို့ကယဉ်နိမှုတည်ဆောက်ထားနိုင်တဲ့ဆိုရင်ကျွန်တော်တို့အတွက်ပို့ပြီးအထီးရောက်တဲ့ဟိုပြည်သူကိုကယ်ဆယ်တိုင်းတဲ့နီလန်းရှိဖြစ်တဲ့ပေါ့လေနော်နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ဒါကကုနာနီလန်းအပြင်မှာသူအဓိပ္ပာယ်ဖွဲ့စုချက်ကတော့ကွဲလွဲမှုရှိပေမဲ့အနေသရာချက်ကတော့သိကွဲလွဲမှုမရှိဘူးနောက်တစ်ခုကဘာလဲဆိုတော့အခုဘုမအင်ဒူဂျီလို့သူတို့ပြောထားတဲ့အစိုးရနော်ဒါဘုမပြည်သူ100%ကအတိမပြုချက်ပြုမပြုချင်းနေဘာပဲပြောပြောသူတို့ကသူတို့ကိုသူတို့အစိုးရလို့ပြောထားတယ် CRPH ဆိုတာလဲလော်တော့ကိုစားပြုကော်မတီလော်တော့တရားအနေနဲ့သူတို့ကလည်းတရားဝင်ပြောထားတယ်အဲ့တော့ဒီကိုနိုင်ငံသားတွေဒုက္ခရောက်နေတဲ့ဟာကိုအဓိကကူညီရမှသည်ယက်တိဖြည့်ရှင်ပေးရမှသည်ဒီ NUG နဲ့ CRPH မှာနံပါတ်1တောက်ဝရှိတယ်လို့ကျွန်တော်ပြောချင်းအဓိက NUG ပေါ့လေနော် CRPH က Lotto Buy ဥရေ Buy လို့မျိုးဖြစ်သွားတယ်အဲ့ဒီအခါကျတော့သူတို့အနေနဲ့တရားဝင်စာထုတ်ပြီးတောက်ဆိုတာပဲဖြစ်ဖြစ်ပေါ့လေနော်ဒီဘဘပြည်မှာအဲ့လိုမျိုးဖြစ်နေတယ်လူသားချင်းစာနာထောက်ထားမှုအရာငန်းညပေးဖို့အတွက်ဘဘပြည်ပြန်မပို့ဖို့အတွက်တခြားအကူအညီအထောက်ပံ့တွေပေါ့လေနော်အဲ့ဒီဟာတွေကိုတရားဝင်လူသီးရှင်းကြထုတ်ပြီးပြောဖို့လို့တယ်ဆက်သွက်ဖို့လို့တယ်ချစ်ကံဖို့လို့တယ်စာထုတ်လာတခုတည်းနဲ့မရဘူးပေါ့လေနော်စာထုတ်လာလည်းပြောမှာပေါ့တချို့ကတော့ဟာငါတို့ထုတ်ပြီးပြီလေဆိုတော့ဒီလိုမျိုးကိစ္စတွေကစတခါထုံးယုံနေပြီတော့မဟုတ်ဘူးလေအကြောင်းအရာပုံမှန်မူတည်ပြီးအခြေအနေအခြေခါအကြောင်းအရာပုံမှန်မူတည်ပြီးကျွန်တော်ကဇက်တိုက်လုံသွားဖို့လို့တယ်ပေါ့လေနော်ဆိုတော့သူတို့လည်းကျွန်တော်သုတ်တမ်းပြရတာဘာဆိုအာဆီယံနိုင်ငံတွေကလည်းကျတော့သူကဆေးအုပ်စုနဲ့နှိစံမှုရှိတဲ့ပြီးရင် NGO အနေနဲ့သူတို့သတိထားပါကငါတို့အဲ့လိုလှုပ်လိုက်ရင်ငါတို့ညှို့ညင်သွားမှာလားငါတို့မထောက်ပံ့ပေးနိုင်မအားလားအုပ်စုကိုပို့ပြီးရရိတ်သွားမှာလားဆိုတဲ့စိုးရိမ်စိမ်းလည်းရှိကောင်းရှိနေမှာပေါ့နော်ဒါပေမဲ့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ဒီလုံသေးတဲ့ဟာကိုလုံဖို့လုပ်တယ်အချိန်မမဟိုအချိန်တူတမန်တဲ့အချိန်အတွင်းမှာပေါ့လေနော်ကျွန်တော်တို့အကောင့်ဆုံးဖြစ်အောင်နဲ့ပြည်သူမြင်တော့မှုပြီးရလုံဖို့လုပ်တယ်လို့ကျွန်တော်မြင်တယ်အဓိကကတော့ဒီဆက်ဆံရေးတည်ဆောက်ထားဖို့ပေါ့လေနော်ကိုမယူထားတဲ့တော်ဝကိုကြည့်အောင်လုပ်ဖို့ပြည်သူဖေးရရည်ဖို့ဒါအဓိကပဲကျွန်တော်ပြောချင်တယ်ဟုတ်ကဲ့ချင်းဟုတ်ကဲ့အဲ့တော့ကိုစိုးထက်သိမ်းဘက်ကိုသွားလိုက်ပါမယ်ပြီးတော့မှဆရာဘက်ကိုသွားပဲအဲ့တော့ဟိုမလေးရှားမှာပေါ့ဖြစ်ခဲ့တဲ့ပြဿနာတွေထဲမှာဒီကြုံတွေ့ခဲ့ရတဲ့ပေါ့နော်သတိထားစရာဖြစ်ရပေါ့နော်ဘယ်လိုဖြစ်ရမျိုးတွေကြုံခဲ့ဘူးတလဲအဲ့ဒါလေးကိုဆွေးနွေးပေးပါလားမလေးရှားမှာကကျွန်တော်တို့ဒီဒီမိုကရေစီရေးမြန်မာဒီမိုကရေစီရေးလောက်ကြားမှုတွေပြီးတော့မလေးရှားအာဏာပိုင်အဖွဲ့ဒီဒီကကြာတော့ UNHCR သုံးဖွဲ့ဆိုင်အကြီးအကျယ်တွေ့ခဲ့တဲ့ဘွဲတစ်ဘွဲရှိတယ်ပေါ့နော်ဆိုတော့ဒီဘွဲကဒီဘွဲမှာလည်းအဓိကကျွန်တော်ကအမှုအကြောင်းကိုလိုက်ပါဆောင်ရွက်တဲ့နေရာမှာအဓိကကျွန်တော်တောင်းခဲ့ရပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့အတွက်အထင်ကြီးဖြစ်ရပြီးတော့ဒီဘွဲကအောင်မြင်မှုရှိခဲ့တဲ့ဘွဲဆိုတော့အဲ့ဒီအနေအထားကဘာကိုပြတော့ဆိုတော့ကျွန်တော်တို့ဒီပြည်ပကိုကြောက်လာတဲ့မြန်မာတွေအနေနဲ့တက်နိုင်တာဒေသကအာဏာပိုင်တွေကိုအရင်ကြောက်မနေဖို့ကျွန်တော်ကပြောချက်တယ်အဓိကကဆိုတော့ကျွန်တော်တို့ဒီမှာမြန်မာတန်ရုံဖြစ်မှာကျွန်တော်တို့ February 3ရက်နေ့ပေါ့2022ခုနှစ် February 3ရက်နေ့မှာကျွန်တော်တို့အာဏာသိမ်းချက်ညီကဏ္ဍကျွန်တော်တို့ပေါ့ပြတယ်ဆိုတော့အဲ့ဒီပေါ့ပြတဲ့အခါမှာကျွန်တော်တို့ဒီခန်းပြီးထိန်းသိမ်းခံရတယ်ပေါ့နော်ကျွန်တော်ကတော့ငဘူကလေးကဒီလိုကိစ္စမျိုးကြုံလာရင် contact person အနေနဲ့တက်ပေးဖို့ဆိုတော့ကျွန်တော်ချက်ထားခဲ့ဆိုတော့အဲ့ဒီကိစ္စမှာကျွန်တော်တို့ CRPH ဒီ PMA တို့ NGO ကအခုအညီကိုလည်းကျွန်တော်တို့ယူခဲ့ရတယ်ပေါ့နော်အဓိကကတော့ ASEAN ကိုပြည်ဦးပေါ်လာတဲ့ကတကယ်အဓိကအကောင်ရခဲ့ပြီးတယ်ပေါ့နော်ကျွန်တော်အိုး
အပေါ်ပိုင်းမှာတော့တခြားပေါင်းရုံတွေရှိမှာပေါ့ကျွန်တော်နဲ့ဒီတိတွေ့ဆက်ဆံပေါ့နော်နောက်တစ်ခုကဒီမလေးရှားနိုင်ငံကအာဏာပိုင်ဖွဲ့စည်းတည်ဖြစ်တဲ့ဒီကျွန်တော်တို့မလေးရှားအစိုးရကမစ္စတာတိုင်ပင်တို့နဲ့ဒါဥပဒေအနေနဲ့ဆောင်ရွက်ပြီးတော့နောက်တစ်ခုမလေးရှား UNHCR ကဒီအမှုအတွက်ကိုဥပဒေကြောင့်လိုက်ပါဆောင်ရွက်ဖို့အတွက်ဥပဒေထောက်အောင်ပြုရှင်းနေပြီးပါတယ်ကိုစီစဉ်ပေးတဲ့အထိကျွန်တော်တို့ကြုံခဲ့ရပါတယ်မလေးရှားပါအဲ့ဒီတော့ကျမတို့အခုဆွေးနွေးနေတဲ့အပိုင်းကကြတော့ဟုတ်တယ်ဒါပြည်ပနိုင်ငံကိုသွားပြီးသွားတဲ့လူငယ်တွေဒီလိုခက်ခဲနေကြုံတွေ့နေရတယ်ပေါ့နော်ဒါကိုကျမတို့လက်ပိုက်ကြည့်နေလို့တော့မရဘူးပေါ့ဒါဆိုရင်ဘယ်လိုလုပ်ကြမလဲဆိုတဲ့အပိုင်းမှာစောစောကဆရာစတီဗင်ဆိုင်းယူကတော့ဒါ NUG တို့ CRPH တို့မှာတာဝန်ရှိတယ်ဒါကိုလုပ်ပေးရမယ်ဆိုတဲ့အပိုင်းပေါ့နော်ပြောသွားတာရှိတယ်ဆရာကဘယ်လိုမြင်လဲဆရာဒါနဲ့ပတ်သက်ပြီးတဲ့အခါကျတော့နောက်ပြီးတော့ကျမတို့မှာလူ့ကိုယ်ရေးဝန်ကြီးဌာနလည်းရှိပဲနောက်ပြီးတော့ရက်ဖက်လူမှုအဖွဲ့အစည်းတွေလည်းအများကြီးရှိတယ်ပေါ့နော်ဆရာဒီပေါ်မှာဘယ်လိုမြင်တယ်လဲနည်းနည်းလောက်ဆွေးနွေးပေးပါဦးကျွန်တော်ကအဲ့ဒီနေရာမှာတော့ဟိုစတီဗင်ဆန်းယူနဲ့သဘောထားချင်းတူပါတယ်ကျွန်တော်လည်းအဲ့လိုပြောဖို့အစီအစဉ်ရှိပါတယ်ပထမကျွန်တော်ပြောတဲ့ပြည်တွင်းကလည်းအရေးပါတယ်ဆိုတာကတော့ဟန့်တားတဲ့နေရာမှာဟန့်တာအဟန့်ရှိတာပေါ့လေပြည်တွင်းကအားကောင်းနေတော့ဟန့်ရှိတယ်အနေနဲ့သာကျွန်တော်ကဆွေးနွေးတာပါဒါမှမဟုတ်ခုစားဖြစ်သွားပြီဖြစ်သွားပြီဆိုတော့နောင်လည်းမဖြစ်အောင်တားဖို့လိုတယ်ဒီအဲ့တားတဲ့နေရာမှာคุณน่ะตันตมันนี้อ่ะรอดีเดียวมาอะเยไอ้ป่าซုံးมั้ยเพราะว่า तू อ่ะแหละดีจูรีดีเฟคโตกัฟเวอร์เมนต์ဆိုတဲ့ဟာကိုယူအရှင်ယူပြီးတော့ तू อ่ะဒီလုပ်ကိုလုပ်တဲ့အခါကျတော့ဘာအကြောင်းမဲ့ပြပြပေါ့ तू อ่ะဒီအာဏာကိုသုံးတော့ကျွန်တော်တို့ကလည်းကျွန်တော်တို့မှာရှိထားတဲ့ဟလာคุณน่ะလူခွင့်ရေးဝန်ကြီးရှိတယ်နိုင်ငံခြားရေးဝန်ကြီးတွေရှိတယ်ကျွန်တော်တို့ကကုလသမဂ္ဂတာမတ်ကြီးတွေရှိတယ်ကျွန်တော်တို့ထားကျွန်တော်တို့ယုံနေရှိတယ်ကဘာရမ်းမှာကျွန်တော်တို့ NUG ရုံးနေရှိတယ်ဆိုတော့အဲ့ဒီကနေတော့ကလူ့အဖွဲ့အော်ဒင်းလူ့အခွင့်အော်ဒင်းတွေပေါ့ကျွန်တော်195ဘွဲ့ဟိုရေခိုင်ရေးမှာပါတဲ့အဖွဲ့မျိုးတွေလည်းရှိတယ်ဆိုတော့သူတို့တွေလည်းပဲအကူအညီပေးတင်တာပေါ့သူတို့ကလည်းအကူအညီပေးတင်တယ်နောက်ကျွန်တော်တို့ NUG ကပဲဥဆောင်ပြီးတော့လူ့ကွေကော်မရှင်တို့ UN တို့ ASEAN တို့နော်အဲ့ဒီလိုဟိုတို့ကအင်အားလေးချင်းနိုင်ငံတွေကိုလည်းပဲအထီးထီးရောက်ရောက်တန်တမာကြီးရစီယုံဆောင်ရွက်တဲ့နေဆိုတဲ့အားကိုကျွန်တော်လည်းထပ်တူသဘောကြပါတယ်အဲ့ဒီလိုလုံးမှလည်းပဲဒီကိစ္စမျိုးကဟန်တားနိုင်မယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီကျွန်တော်တို့အဟန့်နဲ့မရတော့ဘူးလက်တွေ့ဆန်တဲ့တားဆီးမှုတွေလုပ်ဖို့ဆိုတာတော့ခုနတန်တမာနီလန်းနေတယ်ကျွန်တော်တို့မှာရှိတဲ့တိစောက်ထားတဲ့အားတွေနဲ့အသုံးပြုပြီးတော့လုံးမှပဲဒါမယ်အဲ့ဒီလမ်းလေးပဲသုံးရလိမ့်မယ်လို့ကျွန်တော်လည်းဒီလိုပဲယုံကြည်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အဲ့တော့ဟိုအခုဟိုစကားဝိုင်းမှာကျမတို့သိလိုက်ရတာကလှုပ်တော့လှုပ်နေတာကြီးရှိတယ်ပေါ့နော်ဒါပေမဲ့ဘလို့ဖြစ်နေလဲဆိုတော့ဟိုမထိရောက်သလိုဖြစ်နေတယ်ထိရောက်ခဲ့တဲ့အပိုင်းလည်းရှိတယ်ဒါပေမဲ့ဟိုဖြစ်တဲ့ပြဿနာတွေကနေရာတိုင်းမှာလို့လို့ဖြစ်တယ်ထိုင်းမှာလည်းဖြစ်မယ်မလေးရှားမှာလည်းဖြစ်တယ်လာဝမှာလည်းဖြစ်တယ်ပေါ့နော်ဟိုအိန္ဒိယဘက်သွားတာကြီးလည်းရှိတယ်ဒီလိုအနေအထားတွေဖြစ်နေတဲ့အခါကျတော့လှုပ်ထွက်ကင်တဲ့နေရာမှာတေချာထိရောက်မှုမရှိဘူးလို့ပြောလို့ရမလားဘလို့ယူဆတယ်လဲဆရာစတီဗင်ဆိုင်းယူဟိုဥစ္စာကသူတို့အဝင်အထွက်ပေါ့နော်ဘလို့ပြောမလဲတေထိရောက်မှုမရှိတဲ့သဘောလားဘလို့မြင်လဲဆရာကျွန်တော်အနေနဲ့ပေါ်ပေးလေးလေးပြောရမယ်ဆိုရင်တော့ထိရောက်မှုမရှိဘူးလို့တော့ကျွန်တော်မြင်တယ်အဲ့လိုပြောလိုက်လို့လည်းဟိုတော်တော်များများဒါမှမဟုတ်တချို့တလေကြိုင်ချင်မှကြိုင်မှာပေါ့လေနော်ငါတို့ကတရားဝင်စုအာမမဟုတ်သေးတာငါတို့မှဒီနိုင်ငံအိန္ဒိချင်းနိုင်ငံအစိုးရတွေကမာလာနဲ့အဆင်ပြေနေတယ်ဆိုတာဒါကဒီနိုင်ငံရေးသမားတရားအနေနဲ့နိုင်ငံရေးအဖွဲ့အစည်းတစ်ခုအနေနဲ့ဒါမှမဟုတ်အစိုးရတရားအနေနဲ့ဒါအကြောင်းပြချက်ပေးလို့ကောင်းတဲ့အကြောင်းအရာမဟုတ်ဘူးပေါ့လေနော်အဲ့ဒီအခါကျတော့ကျွန်တော်တို့ကငါတို့သည့်အစိုးရငါတို့သည့်ပြည်သူကိုစားပြုတဲ့အစိုးရဆိုတဲ့အရှိန်ယူထားပြီးပြီပေါ့လေနော်အဲ့တော့ကျွန်တော်တို့အဲ့ဒီရဲ့ power ကိုအပြီးအဝအသုံးချရမယ့်တော့ရှိတယ်ပေါ့လေနော်သူတို့ကြိုက်တာမကြိုက်တာတကယ်တော့ထားဟုတ်ပြီသူတို့မကြိုက်ဘူးနော်မအားလာနဲ့နှိမ့်ဆန်မှုရှိတယ်အဲ့တော့ကိုကျွန်တော်ရဲ့အားနဲ့ချေအဖြစ်ကျွန်တော်ကမြင်ပြီးတော့သီးနေပြီဒီအိမ်ကြီးချင်းဆိုရတဲ့မာလာနဲ့နှိမ့်ဆန်မှုရှိရဲ့ငါတို့နဲ့နှိမ့်ဆန်မှုမရှိဘူးဒါဆိုရင်ငါတို့အနေနဲ့ဘလို့နှိမ့်နဲ့ချစ်ကန်ရမယ်သူတို့ဘလို့နိုင်ငံရေးအရာထောက်ခံ့မှုရအောင်တာတမန်ရေးအရာပို့ပြီးထောက်ခံ့မှုရအောင်လုပ်ရမလဲဆိုတော့နှိမ့်လန့်ရှာရမယ်တော်ဟောကလက်ရှိခုနကပြောထားတဲ့အစိုးရဆိုတဲ့ပြောထားတဲ့အဖွဲ့အစည်းတွေလော့တော့ဆိုပြောထားတဲ့အဖွဲ့အစည်းတွေနောက်ပြီးအစိုးရထမ်းမှာပါတယ်ဥပမာဒီလူခွဲရင်း
ပေါ်ကြီးဌာနတွေရှိတယ်ပေါ့လေနော်ပြီးရင်နိုင်ငံတွေတချို့နိုင်ငံတွေမှာကိုယ်စားလှယ်ရုပ်တွေဖွဲထားတာတွေရှိတယ်ဆိုတော့ကျွန်တော်တို့ကတကယ်လုံးမဲ့ဆိုရင်နှိမ့်လိုက်အများကြီးရှိတယ်အကူအညီပေးမဲ့လူတွေလည်းရှိတယ်အကူအညီပေးနိုင်တဲ့လူတွေလည်းရှိတယ်ဒါပေမဲ့ခုနကလူမျိုးပေါ့ကျွန်တော်ထိုက်သေးတဲ့လှုပ်ရှားမှုတွေကျွန်တော်မတွေးဘူးလို့ဒါကျွန်တော်ပြောချင်တယ်ဒါကျွန်တော်အနေနဲ့ပြောတာပေါ့လေနော်တခြားနိုင်ငံတွေကတော့အလုံးအမြင်ပြီးသားဖြစ်တဲ့ဒါပေမဲ့ကျွန်တော်လည်းကျွမ်းကျင်မှုမရှိတော့ကျွန်တော်မပြောချင်ဘူးအထူးသဖြင့်ကျွန်တော်အနေနဲ့ရှင်ပြီးပြောလို့ရတာကထိုင်းကိုအဓိကပြောလို့ရတယ်ဥပမာထိုင်းအနေထားအိမ်နီးချင်းနိုင်ငံတွေဆိုတာထိုင်းလောက်မြန်မာနိုင်ငံသားတွေမြောက်တဲ့နိုင်ငံဘယ်နိုင်ငံမှမရှိသေးဘူးဖန်နေချီပြီးရှိတယ်ထိုင်းနိုင်ငံမှာတကယ်လို့ထိုင်းနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားတွေကိုအဲ့ဒီတန့်နေချီတဲ့မြန်မာနိုင်ငံသားတွေကိုတစုံတရာကူညီပေးနိုင်မှာဆိုရင်ကျွန်တော်တို့ဒီတော်လှန်ရေးအတွက်အကျိုးကျေးဇူးတွေအများကြီးရှိလိမ့်မယ်ခုနကထောက်ဖို့ကိစ္စပဲဖြစ်ဖြစ်စိတ်တန်ရေးရာရာထောက်ခံမှုပဲဖြစ်ဖြစ်ပြည်နယ်စပ်ချင်းလည်းထိစားနေတယ်ဆိုတော့ကျွန်တော်တို့လုံလိုက်တဲ့အတိုက်အတော်တွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ထင်ထားသလိုမဖြေလောက်ဘူးပြည်သူတွေထင်ထားသလိုမဖြေလောက်ဘူးအကောက်အကွယ်မပေးနိုင်ဘူးပေါ့လေနော်အဲ့လိုနေထားတဲ့မြို့မှာရှိတဲ့အခါကျတော့တိတ်ပြီးအားရကျနိုင်မှုတော့မရှိဘူးပေါ့ပြောရမယ်ဆိုရင်ဒီထင်မှာကကျွန်တော်တို့လုံလို့ရတဲ့လှမ်းကြောင်းတွေအများကြီးရှိသေးတယ်လုံနဲ့လုံနိုင်တယ်ဆိုတော့ကျွန်တော်ပြောရဲဟုတ်ကဲ့ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုစိုးထက်သိမ့်ဘက်ကိုသွားလိုက်ပါမယ်ကိုစိုးထက်သိမ့်အခုကမလေးရှားမှာကောမြန်မာအလုပ်သမားဥယေပေါ့ဟိုဘယ်လောက်လောက်ရှိလဲပေါ့ချွေပြောင်းမြန်မာဥယေလို့ပြောရမှာပေါ့နော်ဘယ်လောက်လောက်ရှိနိုင်လဲနောက်တစ်ခုကတခါတုန်းကကိုစိုးထက်သိမ့်နဲ့ကျွန်မအင်တာဗျူးလုပ်တုန်းကကိုစိုးထက်သိမ့်ပြောတာရှိတယ်ဟို CRPH ကအာရှပါလီမန်မှာတရားဝင်ပါနေရဲ့လို့ပြောတယ်ပေါ့နော်ဒီကိစ္စတွေကိုတို့လိုက်ပြီးတော့လိုက်ပါဆောင်ရွက်ပေးနိုင်တဲ့အနေထားမှာရှိတယ်လို့တခါပြောဘူးတော့လေအဲ့ဒါလေးနဲ့ဆက်ဆက်ပြီးတော့ဆွေးနွေးပေးပါလားဟုတ်ကဲ့အမကြီးလောကရဲ့အနေအထားအရမလေးရှားရဲ့ဘုကိုရောက်တရားဝင်တော့တရားမဝင်တော့ရောက်လာတဲ့မြန်မာအရင်ဘုကျွန်တော်တို့အနေနဲ့ဟိုဒီစစ်တမ်းလုံးနိုင်တဲ့အနေအထားမျိုးတော့လည်းရှိဘူးဟုတ်နော်ဟိုအလုံးကြီးနဲ့နေတော့ဝင်လာတာကတော့ဒါကဟိုအကုန်လုံးအမြင်ပါတွေ့နေရတယ်အလုံးကြီးနဲ့နေတိုင်းကိုဝင်နေတာပေါ့နော်ဆိုတော့အဲ့ဒီတော့လည်း risk data အများကြီးရှိအဲ့ကတော့ဟိုမှာပြောတဲ့ကျွန်တော်တို့အာရှပါလီမန်ကိစ္စပေါ့အာရှပါလီမန်မှာကျွန်တော်တို့ဒီ PRPH ကတရားဝင်တယ်ဆိုတာဒါကကျွန်တော်တို့ဟိုကသဘောတရားအရာကလုံးဝတရားဝင်ကိုဝင်နေတာလीเนาะကျွန်တော်တို့ကပြည်သူကနေရွေးကောက်တင်မြှောက်ထားတယ်ပေါ့เนาะပြီးတော့ဒီတော်တော်အမတ်ဒီဘောဒါပေါ့ဒီ PRPH ကိုဖွဲ့ပြီးလိုက်တယ်အဲ့ဖွဲ့ပြီးမှုကကျွန်တော်တို့အာရှပါလီမန်မှာဘယ်လိုပဲဖြစ်ဖြစ်တရားဝင်နေပါတယ်ပေါ့ဒီဥစ္စာနဲ့ပတ်သက်ပြီးတော့ကဒါကကျွန်တော်ရဲ့ဟိုတို့ကြုံရတဲ့ကိစ္စပေါ့ခုနကကျွန်တော်ပြောခဲ့တဲ့ကျွန်တော်တို့တန်ရုံးရှိမှာဆန္ဒပြလို့မြန်မာ32ယောက်အခန်းခံရတဲ့ကိစ္စမှာဆိုရင်အဓိကအကူအညီတောင်းရပေးတဲ့လူတွေမှာတယောက်ပါတာကတော့ Charles India ကိုဆိုတဲ့ကျွန်တော်တို့ဒီ APHR ရဲ့ဥက္ကဋ္ဌတယောက်ပါတယ် APHR ကအာရှပါလီမန်ကတိုင်ရလူ့ခွင့်ရေးကော်မတီပေါ့နော်အဲ့ဒီမှာဥက္ကဋ္ဌအဖြစ်နဲ့တောင်းရနေတဲ့ဒီ Charles India ကိုဆိုတဲ့ဒီမလေးရှားကအမတ်တယောက်ပါပါဆိုတော့အဲ့တော့ကကျွန်တော်တို့ကသူဒီကတော့သူတို့ရဲ့ကျွန်တော်တို့ရဲ့ဟိုတော့ဒီအာဏာပါလီမန်ဒီကတော့လူ့ခွင့်ရေးကော်မတီကနေပြီးတော့မှသူတို့ရဲ့တတိယဆောင်ရွက်မှုတွေကကျွန်တော်တို့ဒီမိုကရေစီအရေးထုတ်ရှားမှုတွေဖန်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှပြန်လည်လွတ်ရောက်လာလို့ဆိုတော့သွားသိရကျွန်တော်တို့ဖြစ်ခဲ့တယ်ပေါ့နော်ဆိုတော့ UN လည်းမဖြစ်သားရဘူးမလေးရှားသမ ्या ကလည်းဒါဟိုကျွန်တော်တို့ဟိုထိမ့်ထိမ့်ထိမ့်ချက်သွားအောင်နှိမ့်နှိုင်းဆောင်ရွက်မှုတွေသိရှိတာပေါ့နော်ဆိုတော့အဓိကကကျွန်တော်တို့ဒီနိုင်ငံသားမှာအဖမ်းခံရတဲ့ကိစ္စတွေနဲ့ပတ်သက်အများသောအားဖြင့်ကျွန်တော်တို့ကအဖမ်းခံရမဖမ်းအဖမ်းမခံရခြင်းခံရပြီးတဲ့အခြေအနေအကြောက်တရားအလိုဘာမှမရှိဘူးကိုယ့်ကိုကိုယ့်ရဲ့အခွင့်အရေးကဘာလို့ဘောတော့ဘလို့လဲလောက်နဲ့လွတ်မြောက်နိုင်မလို့ဆိုတဲ့အနေအထားမျိုးမစဉ်းစားဘဲနဲ့ကြောဆိုရင်ငါကဒီလိုတော့အတန်ထွက်လိုက်ရင်နောက်ဆက်ပြည်ပြဿနာတွေဘာလို့ခံစားလာနိုင်လဲဆိုတဲ့အကြောက်တရားတစ်ခုလည်းနေနေပြောဆိုရင်သက်သိမ်းသွားတာများတယ်။ဥပမာပြောရရင်ကျွန်တော်တို့ကနိုင်ငံတွေကနေပြီးတော့မှအသက်ပေးကြောင်ကျွန်တော်တို့ကဖတ်ပြီးလာတာ။စစ်ပေးကြောင်တို့ကလည်းရှိတယ်။ပြီးတော့ကျွန်တော်တို့ CDM ကိုရှိတယ်။နိုင်ငံရေးတက်ကြွတော့ကြားလို့ရှိတယ်။နောက်ထပ်အမျိုးသားတစ်ခုလည်းရှိသေးတယ်။အဲ့ဒါကဘာလို့လဲ။နေရက်ကိုပြန်လို့မရတဲ့ဒုက္ခရှိတယ်။ဘောနော်။သူလည်းဒုက္ခတယ်ပဲ။နေရက်ကိုပြန်လို့မရအောင်ဒီမှာကျွန်တော်တို့ဒီဒီမိုကရေစီတက်ကြွအလုပ်ကြောင်မှုတွေမှာပါဝင်တယ်။စစ်ပေးကြောင်ဒါတွေကိုထူထမ်းမှုတွေမှာပါဝင်တယ်။မြန်မာနိုင်ငံက report ယူလိုက်တယ်။ပြီးတဲ့အခါကျတော့သူရဲ့လှုပ်ရှားမှုကဒီလူမှာပြည်မှတ်တခုဖြစ်လာတယ်ပေါ့နော်ပမာဏပြန်လို့ရတဲ့အနေအထားမျိုးဖြစ်လာဆိုတော့ကျွန်တော်တို့ကဘယ်လိုဖြစ် refugee council ရဲ့အောက်ကိုရောက်သွားတဲ့အခါကျရင်ကျွန်တော်တို့1950ခုနှစ်ကျွန်တော်တို့ဒုက္ခတွေတ
ကျွန်တော်ပြောရင်းတစ်ခုရှိပါတယ်ဆိုတော့အဲ့ဒါဘာလို့တော့မိမိကဒုက္ခတွေအပြင်နဲ့ကိုယ့်ကိုယ်ကိုခံယူလိုက်တဲ့အခါကျရင်ကျွန်တော်တို့လူခွင့်ကြီးကြောင်ကြတယ်ပေါ့နော်ကျွန်တော်တို့ကအခြေခံလူခွင့်ရင်းနဲ့အညီတော့ကျွန်တော်တို့နေထိုင်နိုင်ခွင့်ရှိပါဆိုတော့ဒါကကျွန်တော်တို့ဟိုနိုင်ငံနေပြောမှာဖက်ပြေးသိမ်းချောင်သာရတဲ့လူတွေကပြောလို့ပြထားရမယ်အတိတ်ကလည်းဖြစ်တယ်ကိုယ့်ရဲ့ရောက်ပိုင်ခွင့်လည်းဖြစ်ပါတယ်ဆိုတော့အဲ့ဒီခေါင်းစဉ်အောက်ကနေပြီးတော့မှကျွန်တော်တို့ကပြောလို့ဆိုကျွန်တော်တို့အခွင့်အရေးကျွန်တော်တို့ကတိုက်ခိုက်ပြီးယူရပါပါအခွင့်အရေးလို့ညီပြီးဘယ်တော့မှအတားအဆီးမရပါဘူးဆိုတော့ကျွန်တော်တို့ဒါကြောင့်မို့လို့ကျွန်တော်တို့ဒီတော်လိုင်းကြီးကိုအခုဒီတင်းမြင့်တယ်လည်းကျွန်တော်တို့လုပ်နေတာပါဆိုတော့ဒါကြောင့်အခွင့်အရေးကိုအခွင့်အရေးလို့ညီတာဖေးချင်တာမဟုတ်ဘူးကိုကိုယ်တိုင်ကကိုယ့်အခွင့်အရေးကိုပြရမယ်နောက်ထပ်ကိုယ့်အခွင့်အရေးကိုယူရရပါဘောနော်ဆိုတော့အဲ့ဒီအတိုင်းအတာမျိုးရှိတဲ့အခါကျတော့တကယ်လို့လားကျွန်တော်တို့အခုမှရှိအခုကျွန်တော်တို့ဖြစ်ဖြစ်နေတဲ့အဖန်ဖြစ်ခံရမှုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဖြေရှင်းပေးခြင်းနဲ့အဲ့ဒါဘာလို့ဆိုတော့လေတကယ်လို့ကျွန်တော်တို့ကို immigration ကနေပြီးတော့ကျွန်တော်တို့ခံရတယ်ခံရတဲ့အခါကျရင်ကျွန်တော်ကဗမာပြည်ကိုပြန်လို့ရတဲ့ဒုက္ခတွေတယောက်ဖြစ်တယ်ဗမာပြည်ကနေအသက်ဘေးကြောင့်ဖက်ပြေးလာတဲ့ဒုက္ခတွေတယောက်ဖြစ်တယ်ဘောနော်အဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်ကပြောမယ်ဒီ immigration ကိုကျွန်တော်တို့ကတရားရုံးမှာကျွန်တော်တို့က report လုပ်ဖို့လုပ်အောင်ပြန်တော့ဟိုဖွဲ့ပြင်တာပါဘာဖြစ်လို့လဲအဲ့ဒါမှကျွန်တော်တို့ကနေရက်ကိုပြန်လို့မရတဲ့ဒုက္ခတွေဖြစ်တယ်ဆိုတဲ့အကြောင်းသူတို့နိုင်ငံကလည်းသိမယ်သူတို့ရဲ့အထုပ်ကိုကပေါ့နော်ဟိုအထုပ်ရဌာနကလည်းသိမယ်ပေါ့နော်ဆိုတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတကယ်တော့သက်သက်ကြုံရတာမြန်မာတန်ရုံကနေပြီးတော့မှ passport သိမ်းတဲ့ကိစ္စတွေပါဆိုတော့ကျွန်တော်ကနေကျွန်တော်မြန်မာနိုင်ငံသားတစ်ယောက်အနေနဲ့လူတက်မှုပဲကျူးလွန်တာကျူးလွန်တာကျွန်တော်ရဲ့နိုင်ငံသားဘက်ကနေကတ်ကိုသိမ်းခွင့်မရှိပါဘူးဒါကျွန်တော်ရဲ့နိုင်ငံသားအခွင့်အရေးပါဆိုတော့အဲ့ဒီလိုပဲကျွန်တော်ဝင်ကျွန်တော်နိုင်ငံကြီးလို့ဆိုကျွန်တော်နိုင်ငံသားကိုဖတ်ပြီးလာတယ်ပေါ့နိုင်ငံတော်ဝင်ငွေလေးနိုင်ငံသားမှရောက်နေတယ်ပေါ့ဗျာဆိုတော့နိုင်ငံကြီးလို့တဲ့ပြင်မှုတစ်ခုတည်းနဲ့ကျွန်တော်ရဲ့ဟိုမှတ်ပုံနေခဲ့လို့တော့ဒီဘုရားပေါ့အထောက်အထားပြနိုင်တယ် passport သိမ်းတယ်ဆိုတာကကျွန်တော်တင်တယ်ဟိုကျွန်တော်ဥပဒေအကြောင်းတော့သိမ်းလားမလဲဘူးဒါပေမဲ့နိုင်ငံတကာမှာလည်းတရားဝင်မထင်ဘူးအဲ့ဒီလိုခံရတဲ့အမှုတွေတုံ့ပြန်လဲကျွန်တော်အနေနဲ့ကတော့ဒီဘုရားပေါ့မလေးရှားမှာအသိခံရမလေးရှားတရားရုံးကိုတွားပြီးတော့မှကျွန်တော်ရဲ့မှတ်ပုံတွေတော့ဒီမြန်မာနိုင်ငံကသိမ်းပါတယ်ပေါ့နော်ကျွန်တော်ရဲ့ passport တော့မြန်မာနိုင်ငံကသိမ်းပါတယ်ဆိုတော့ report လုပ်တာတင်အဲ့လို report လုပ်ထားတဲ့အခါကျမှဒီလူကမလေးရှားတရားရုံးကိုမှပြည့်ရှိနေတယ်မြန်မာနိုင်ငံကပြည့်ရှိနေတယ်နိုင်ငံရှုံးရှုံးမှာဒီလူတို့ကိုပြောအောင်လူသားချင်းတာနာမှုထူထောင်ခံနေပြီးတော့မှမလေးရှားနိုင်ငံကနေပြောလို့ short term နေထိုင်ခွင့်တခုသိမ်းဖို့တင်တာပေးရမယ်ကျွန်တော်ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နိုင်ငံမှာတော်လန်ရေးအနိုင်ရှုံးမှုဖွဲ့ပြပြီးဆိုတော့ development ဖြစ် development ဖြစ်ဖြစ်ပေါ့နော်ဆိုတော့နိုင်ငံတကာနိုင်ငံနဲ့တိုင်းနိုင်ငံဆက်ဆံတဲ့အနေအထားမှာဟိုစီးပွားရေးအချိုးစီးပွားဟိုလားအချိုးစီးပွားအပြင်ကိုကျွန်တော်တို့ဒီနိုင်ငံကြီးအချိုးစီးပွားနဲ့အဲ့ဒီနိုင်ငံရဲ့ data အတွင်းနိုင်ငံလေးတွေကလည်းပတ်သက်မှုအများကြီးရှိပါတယ်ဆိုတော့ဒါတွေမှာကျွန်တော်တို့ကစစ်ကောင်တီနဲ့တို့ကသွားပြီးတော့ပတ်သက်နေလို့ကျွန်တော်တို့ဘက်ပါတယ်မပါဘူးကျွန်တော်တို့ကပြောကြမလို့ကျွန်တော်တို့နိုင်ငံကြီးဆိုတာစီယုံကြီးပဲစီယုံကြီးရှိစီယုံကြီးကောင်းရင်ကျွန်တော်နိုင်ငံကြီးလမ်းကြောင်းကောင်းလာတာပဲလေနော်ဒီလိုခါကျတော့ကျွန်တော်တို့အနေနဲ့တော့ကိုယ့်အခွင့်အရေးချိုးဖောက်ခံရမှုတွေနဲ့ပတ်သက်ရင်ရဲရဲတင်းတင်းကျွန်တော်တို့ကပြောဆိုရင်ဟိုတော့ထုတ်ဖော်ပြောကြားရဲတဲ့တတိယနံပါတ်1လို့တယ်ပြီးတဲ့အခါကျတော့မှန်မှန်ကန်ကန်အဖွဲ့အစည်းတွေနဲ့ချင်းကပ်တောင်းလို့ရမယ်မလေးရှားဘက်မှာကျွန်တော်တို့အဖမ်းသိခံရမှုတွေပြီးတဲ့အခါကျတော့ကျွန်တော်တို့ဘောက်ချီကံပညာရေးရရှိနိုင်ရေးနဲ့ပတ်သက်ပြီးတော့မှလှုပ်ရှားတောင်းရပေးနေရအဖွဲ့အစည်းတွေလည်းအများကြီးရှိပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုစိုးတဲ့တဲ့အဲ့တော့ဟိုကိုစောထတဲ့အခုပြောသွားတဲ့ကိစ္စတွေမှာကျွန်မသတိထားလိုက်မိတာတခုကဒီ immigration ကိုတရားစွဲလို့ရတယ်ပေါ့လေနောက်တခုက passport ကိုသိမ်းခွင့်မရှိဘူးဆိုတဲ့ကိစ္စပေါ့နော်ကျွန်မဟိုရေဒက်အရာရှိတန်လင်းရေဒက်ကနေအရာရှိ6ယောက်ကိုဟိုမြန်မာနိုင်ငံကိုပြန်ပို့လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒေါ်သူဆောင်မောင်ရဲ့ interview ကိုနားထောင်ဖို့ပါတယ်အဲ့တော့သူပြောတာတခုရှိတယ်ရဲကဖမ်းလို့ရှိရင်တော်သေးတယ်ပေါ့နော်လိုက်လို့ရတယ်ပေါ့နော်တကယ်လောကကဖမ်းသွားလို့ရှိရင်မလွယ်ဘူးပေါ့နော်သူတို့ကချင်းချင်းပြန်ပို့တယ်ဆိုတဲ့ကိစ္စပေါ့နော်ဒီပေါ်မှာဆရာဦးကြီးမြင့်ဘယ်လိုမြင်သလဲရှင်ဒါရင်းနဲ့ပတ်သက်ပြီးဆရာနည်းနည်းလောက်ဆွေးနွေးပေးပါလားအဲကျွန်တော်တို့နိုင်ငံအနေနဲ့ကတော့ဗတရားဥပဒေမှာမရှိတော့ကျွန်တော်တို့ဘက်ကတော့အစိုးရကိုအနိုင်ပေးတာပဲလေကျွန်တော်နိုင်ငံတွင်းကတခြားနိုင်ငံတွေမှာတော့ခုနကပြောလို့တရားဥပဒေအပေါ်မှာလေးစားလိမ့်မယ်လို့ကျွန်တော်တို့ကမျှော်လင့်နေတယ်ကိုတော့မရောက်ဘူးပေါ့လေရောက်တော့ရောက်ဖူးတယ်ဒါမှမဟုတ်အဲ့ဒါကိုထဲထဲဝင်ဝင်မနေရဘူးမသိအသေးစိတ်မသိဘူးပေါ့သို့တော်လည်းပဲကျွန်တော်တို့ကအထင်သေးခံရတဲ့လူမျိုးဖြစ်နေတယ်ဒုက္ခတွေဖြစ်တယ်နောက်တစ်ခါအစိုးရကအလွန်ညံ့တဲ့အစိုးရအောက်မှာနေတဲ့လူတွေမြန်မာတွေအဲ့ဟိုတုန်းကသူထိုင်းမှာဆိုလေးစိတ်မှာဆိုမြန်မာ passport ဆိုအထင်သေးမြင်သေးနေကြည်တာတွေအဲ့လိုလောက်တဲ့ခါမှာကျွန်တော်တို့တိုက်ပွဲဝင်တဲ့ခါမှာ
တော်တော်ကိုရုန်းကန်လှုပ်ရှားလိမ့်မယ်လို့ကျွန်တော်မြင်တယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ဥပဒေပြင်မှာအတွေ့အကြုံတွေရတော့တော်တော်နဲ့မပြီးဘူး။အဲ့ဒါတွေကတကယ်လည်းတိမ်မွေ့တယ်။အဲပြီးတော့လက်ကလည်းပြင်ဟိုပါဦး။ဒီချက်လေ train လောက်ထားတဲ့တရားသူကြီးတွေရဲတွေလာဝကတွေဖြစ်နေတာဘူး။ဖြစ်နေကသူတို့နဲ့ရှင်ပြန်ပြောတဲ့အခါမှာကိုယ့်ဘက်ကကို့အစိုးရကိုယ်နိုင်ကိုအထင်သေးအမြင်သေးဖြစ်ပြီးတော့အဲ့နိုင်ငံသားတွေကိုလည်းအထင်သေးအမြင်သေးဖြစ်နေတဲ့အခါမှာတော်တော်ရုန်းကန်လှုပ်ရှားနေဆိုတာကိုကျွန်တော်ကိုချင်းစာတယ်ပေါ့သို့တော့ကျွန်တော်မလို့ရဘူးလို့ပြောတာမဟုတ်ဘူးကျွန်တော်ကိုနဲ့ကအဲ့ဒီမှာအဲ့ဒီဟန်မိုဒီမှာတွေ့ပြီးတော့ဒါတော့အတိအကျအသေးစိတ်တော့အဲကျွန်တော်ကဟိုပြန်ဆွေးနွေးလို့တော့အဲအဲ့လိုမဆွေးနွေးနိုင်ဘူးပေါ့နော်သူဘာလို့ဆိုရင်မှားသွားရင်မကောင်းဘူးပေါ့နောက်တစ်ချက်ကတော့ဗာလဲဆိုတော့ဒါတော့ဒီကိစ္စကြီးနော်တိုက်ရိုက်တော့မဆိုင်ဘူးပေါ့နော်အဲ့ဒါဗာလဲဆိုကျွန်တော်တို့အခုဖြစ်နေတဲ့ဒုက္ခတွေကစေမူတာဥပဒေကြောင့်မလို့ကျွန်တော်တို့ကုလရောဆယ်မှာအဲ့ဒုက္ခတွေခံစားနေရတာစေမူတာဥပဒေကြောင့်ထိုင်းကိုထွက်ပြေးတယ်မလေးရှားကိုပြေးရတယ်အဲ့လိုနိုင်ငံပေါင်းစုံအလားကူလာအောင်သွားတယ်ဆိုတာဒီစေမူတာဥပဒေကြောင့်မလို့အဓိကအဲ့ဒီပေါ်လာပြီးမှအများကြီးဒီလိုတွေဖြစ်တာအဲ့တော့စေမူတာဥပဒေကြောင့်ဖြစ်တဲ့အခါကျတော့အဲ့ဒါဟိုတော်တော်လေးပြောမှာပါအခုတို့ဒီအရန်တက်ဖွဲ့ဥပဒေဆိုတာထုတ်လိုက်ပြီးရနော်ဆယ်ရက်ပဲကြာနေဥပဒေထုတ်ပြီးတယ်ဆယ်ရက်ပဲကြာစစ်တပ်နဲ့ပတ်သက်အရန်တက်ဖွဲ့နေဥပဒေဥပဒေကြီးထုတ်ပြီးတော့ဆယ်ရက်ပဲကြာတယ်နေဥပဒေထုတ်ပြီးတယ်ကျွန်တော်တို့ကြာတော့အခုတိုင်းပြည်သားတွေကြာတော့ပြည်သူလူထုကြာတော့စစ်မှုထမ်းဥပဒေထုတ်ပြန်ပြီးတော့ဒီနေ့ဒီနေ့ဥပဒေထုတ်မှုပဲနေဥပဒေထုတ်မပေးဘဲနဲ့ဒီတိုင်းဟာလာပိုလိုလိုကြောင်းပြတယ်အဲ့တော့ပြောချင်တာအဲ့ဒီနေဥပဒေမရှိတဲ့ကြောင့်မို့တိုင်းသူပြည်သားတွေမှာဘာအကာအကွယ်မှမရအကာအကွယ်မရတဲ့အခါကျတော့ပြေးဖို့ပဲရှိတော့ဖြစ်နေတာဘယ်လိုမှချစ်ပါမှလည်းမသိဘူးနေဥပဒေမှမရှိတာဘူးဘယ်လိုထောက်ပြီးတော့ကျွန်တော်ဒီလိုနေဥပဒေနဲ့မညီဘဲနဲ့ကျွန်တော်ကိုဖမ်းနေဒါဒီလိုမလုပ်ရဘူးဒီလိုဥပဒေနဲ့ပြောရမှာလေကိုကပြန်ပြောလိုက်တာအဲ့ပြောเสียဥပဒေကိုသူကထုတ်မပေးဘူးထုတ်မပေးဘူးအဲ့တော့ကျွန်တော်တို့ကအဲ့တော့ပြေးဖို့ပဲဖြစ်နေတာပြေးဖို့ပဲအဲ့တော့ကျွန်တော်ကအဲ့ဒါမလို့ခင်ဗျားတို့အဲ့လိုမလုပ်နဲ့မညစ်နဲ့ခင်ဗျားတို့ပြည်သူလူထုကိုအတင်းခေါ်ထားပြီးတော့ပေါ်တာတွေလိုက်ဆွဲလမ်းမှာတွေ့ဖမ်းလုပ်ချင်သလိုလုပ်နေတယ်အဲ့လိုလုပ်လို့မရဘူးခင်ဗျားတို့နော်ခင်ဗျားတို့ဘာပဲပြောပြောခင်ဗျားတို့အခုချိန်မှာဒီဂျူရီဟလာဒီဖက်တူ government အနေနဲ့လုပ်နေတဲ့အခါမှာခင်ဗျားတို့တာဝန်ရှိတယ်နေဥပဒေထုတ်ပြရမယ်ဆိုတဲ့ခါမှာတချို့ကအဲ့ဒါ mis understanding ဖြစ်ကြတယ်ဟာသူ့တို့အတနာခံမနေရတော့ဘာလို့အတနာခံတာမဟုတ်ဘူးသူ့တို့အတနာခံတာမဟုတ်ဘူးပြည်သူပြည်သားတွေအတွက်အကာအကွယ်ပေးဖို့လို့ဥပဒေနဲ့ပြောရမယ်ဒီဥပဒေနဲ့မပြောဘဲနဲ့ဆိုတော့တဏှတ်နဲ့ပြောဖို့တဏှတ်နဲ့ပြောဖို့ပဲလေပြောနေတာပဲလေဟုတ်လားအပြီးမှမနိုင်သေးတာဘူးမနိုင်သေးရင်တော့ဥပဒေကပြောနေရအောင်ပါပဲအခုပဲပြောနေရပြီလားလူမကြီးကြီးဥပဒေဘာညာဆိုအဲ့တော့ပြောကျင်တာတော့ဘာလဲဆိုအချုပ်ပြောကျင်တာကတော့အဲ့ကိုစားထွက်ပြေးဖို့နီလန်လွယ်လို့မရှိဘူးအကာအကွယ်ပေးမဲ့ဥပဒေမရှိဘူးမှာအဲ့အဲ့ဒါတော့မဟုတ်လို့အဲဒီဒုက္ခတွေကဆက်လက်တွေ့ဦးမှာပဲတွေ့ဦးမှာပဲဘာပြီးတော့မှနေလို့မှမရဘူးသူတို့ကလည်းသူတို့ကမနေနေအောင်လှုပ်ထားဆိုတဲ့ဥစ္စာတဲ့မနေနေအောင်လှုပ်တယ်ဆိုတာတဲ့ကျွန်တော်ကတော့ဟိုနေလို့မရအောင်ပေါ့နော်မနေနေအောင်တမင်တက်တက်လှုပ်ထားတော့မဟုတ်ဘူးနေလို့မရအောင်ဖြစ်တာလူရနေလို့ကိုမရတာအဲ့အိမ်မှာအသေးပြန်အသေးပြန်တစ်ခုပေါ့နော်သူတို့ကနေမရအောင်လှုပ်ထားလားကိုကနေမရတာလားအဲ့ဆိုတဲ့ခါကျကိုကနေကိုမရအောင်ဘယ်လိုမှကိုဒီစိတ်မထားနိုင်ဘူးအကာအကွယ်မဲ့ဥပဒေရလည်းမရှိအဲ့လိုဂျမဘာမာပြီးမှတော့အဲ့ဒုက္ခခံနေရတယ်ပေါ့အဲ့တော့မလို့ကျွန်တော်ကဒီဟာကိုဟိုကြုံလို့ဟိုဗမာလူတွေကနောက်လည်းပြီးနေကြအောင်ပါပဲဆိုတဲ့အရာလေးကိုကြုံလို့ထည့်ပြောတာပါအဲ့တော့ခုနအဲလူမကြီးရဲ့တရားစွဲတဲ့ကိစ္စလေးဘာတွေကတော့ကျွန်တော်တို့သိတဲ့ဗမာပြည်တွင်းဥပဒေရတော့အစိုးရဘက်ကလိုက်တာအစိုးရနိုင်တာပဲအဲ့တော့နိုင်ငံသားမှာတော့ဟလာကျွန်တော်လည်းပဲဒီဟာကိုသူတို့ဥပဒေနဲ့ touch မဲ့သူတို့ရှိမှမနေရတဲ့ခါကျတော့ကျွန်တော်ဟိုမန်းစာပြီးတော့မဆွေးနွေးခြင်းပေါ့ကျွန်တော်ဟုတ်ကဲ့ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဆရာစတီဗင်ဆိုင်းဘက်ကိုကျွန်မပြန်သွားပါမယ်ဆရာအခုကျွန်မသိသလောက်ဆိုလို့ချင်းထိုင်းမှာဒီစစ်မှုထမ်းဥပဒေထုတ်ပြီးတဲ့နောက်ပိုင်းမှာအခုထိုင်းမှာထိုင်းကိုရောက်လာပြီးတော့ဖမ်းမိထားတဲ့လူပေါင်း3,000နဲ့လျှောက်ကရှိသွားပြီဆိုပြီးတော့ဟိုနေ့ကတည်းကသတင်းတစ်ပုဒ်ထဲမှာကျွန်မတွေ့လိုက်ပါတယ်ဆရာဆိုတဲ့အခါကျတော့တကယ်လို့များဒီဖမ်းထားတဲ့လူတွေကိုသူတို့ဘာတွေလုပ်နေကြသလဲပေါ့အဲ့ဒါဆရာသိသလားဘလို့ထားလဲပေါ့ဆရာသိသလားပေါ့တကယ်လို့များဒီလူတွေဖမ်းပြီးတော့ပြည်တွင်းကိုပြန်ပို့မယ်ဆိုလို့ရှိရင်တော့ဒါကသူတို့ကိုယ်တိုင်ထိုင်းကိုယ်တိုင်ပေါ့နော်ဒါစက်သားစုဆောင်ပေးသလိုဖြစ်တော့မယ်ပေါ့နော်ဆိုတော့ဒီအနေထားပေါ်မှာဆရာအမြင်ကိုဆွေးနွေးပြပါအောင်ဆရာ
ဟုတ်တယ်တတိယတော့ကြားနေတာပဲတော်တော်များများလဲအဲ့လိုဟိုမတိဘဲနဲ့ဒီမီဒီယာတွေပေါ်မရောက်ဘဲနဲ့ပေါ့လေနော်အဖမ်းခံရတဲ့အရေးတွေတည်းဒီတိမကရှိနိုင်တယ်ရှိလက်ရှိနေတယ်ပေါ့လေနော်တချို့လူတွေလဲဒီကြံရည်တဲ့မိသားစုတွေပေါ်ထိုင်မှရှိတဲ့အာဓမ္မမုန်နေဆန်မပေါ့လေနော်မဆောင်လို့အချင်းမိုင်နောက်တချို့ဘန်ကာပေါ့ကျွန်တော်စီကိုဆက်သွယ်ပြီးအခုညတောင်းလာတာတွေလည်းရှိတယ်အကြောင်းပြောလာတာတွေလည်းရှိတယ်ပေါ့လေနော်အဲ့တော့ခေတ္တကကျွန်တော်တို့ဒီဘသူပဲဖြစ်ဖြစ်ပေါ့တူတူယောက်ချင်းကိုဒီလိုမျိုးလိုက်အကူအညီတောင်းနေမှတဲ့စာရင်တူတူယောက်ကနေပြီးလိုက်အကူအညီပေးမှတဲ့စာရင်အဖွဲ့အစည်းတရားအနေနဲ့ပေါ့လေနော်ခုနလမ်းကြောင်းမှာပြန်သွားမယ်ဆိုရင် NUG ဆိုလဲ NUG CRPA ဆိုလဲ CRPA တခုခုပေါ့လေနော်တရားဝင်ကိုအမိခံထားတဲ့အဖွဲ့အစည်းတစ်ခုကနေပြီးရင် officially ပေါ့လိုက်နိုင်မယ်ဆိုရင်ပို့ပြီးကြိုးတရားမှုရှိတယ်ပို့ပြီးထိရောက်မှုရှိမှပေါ့လေနော်ဒါဘမပြည်သူတွေလည်းကိုစားပြည်ပြီးပြုတ်ပေးနိုင်တဲ့အနေအထားကိုဒုက္ခရောက်နေတဲ့နိုင်ငံသားတွေလည်းအကာအကွယ်ပေးနိုင်တဲ့အနေအထားရှိမှပေါ့ခုနကဦးကြည်မြင့်ကတော့ तू ဟာဒီပြည်တွင်းအနေအထားကို तू ကနိုင်ရှင်ပြီးတော့ तू ပြောပြတာပေါ့လေနော်ဒါလည်းအမှန်တယ်တကယ်ဖြစ်နေတဲ့အနေအထားဘုံမှပြီးမှာအဲ့လိုပဲဒါပေမဲ့ကျွန်တော်တို့ဒီထိုင်းလိုမလေးရှားလိုတခြားအင်းကြီးချင်းနိုင်ငံတွေအဲ့လိုမဟုတ် तू ကအတန်အသင်းရ तू မလော်လခွေဥပဒေစိုးမှုရှိတယ်လို့ပြောလို့ရတယ်ဘုံမှပြီးနေနိုင်ရှင်ပြောတာပေါ့လေနော်အဲ့ဒီအခါကျွန်တော်တို့ဒီဥပဒေဘောင်တွဲရနေပြီကျွန်တော်လှုပ်လို့ရတဲ့ဟာတွေရှိတယ်ဥပဒေဘောင်တွဲရပဲဖြစ်ဖြစ်တရားစီရင်ရေးအပိုင်ရပဲဖြစ်ဖြစ်ဒီလော့တော့ပေါ့ပြောရမယ်ဆိုရင်လော့တော့ဘိုင်ရပဲဖြစ်ဖြစ်အစိုးရအုပ်ချုပ်ရေးဘိုင်ရပဲဖြစ်ဖြစ်ကျွန်တော်လုံနိုင်တဲ့နီလန်းတွေချစ်ကန်နိုင်တဲ့နီလန်းတွေရှိတယ်ဟုတ်ပြီကျွန်တော်ဒီနိုင်ငံရေးသမားတွေပဲဖြစ်ဖြစ်တော်လိုင်းရေးသမားတွေပဲဖြစ်ဖြစ်တော်တော်များများကအထောက်အထားဆောင်ရည်စနိုင်ရှိချင်မှရှိမယ်နော်သူဘာ position ပဲယူထယူထဘယ်လိုရထုပဲဘယ်ဖွဲ့စည်းမှာဘယ်လိုနောက်မခံပြီးပဲယူထယူထဒါပေမဲ့သူနိုင်ငံကိုရောက်ရင်သူနိုင်ငံကသွားရင်သူနိုင်ငံဥပဒေနဲ့ဂိုင်းကြီးပို့လို့တယ်ဥပမာတရားဝင် passport ရှိချင်မှရှိမယ်ပေါ့လေနော်တရားဝင်နေထိုင်ခွင့်လည်းရှိချင်မှရှိမယ်ဒါကြောင့်သူတို့ကခုနကတာဝန်ယူထားတဲ့လူဓမ္မမဟုတ်တာဝန်ယူထားပြီးရင်ဥပမာကိုယ်စားလှယ်သဘောမျိုးနဲ့တာဝန်ပေးထားခြင်းပေးထားမဲ့အဖွဲ့အစည်းတစ်ခုကဒါပေမဲ့သူကဗမာ passport ကိုကင်ထားခြင်းလဲကင်ထားမယ်အဲ့ဒီအခါကျတော့ထိုင်အစိုးရပဲဖြစ်ဖြစ်ထိုင်ရဲ့ပဲထိုင်လော်တော့ပဲဖြစ်ဖြစ်ချစ်ကန်တဲ့အခါကျတော့သူအစိုးရိတ်တယ်ဟာငါသူတို့ချစ်ကန်လိုက်ရင်တရားဝင်ကဗမာပြည် passport ကင်ထားပါလားငါဗမာပြည်ပြန်လို့မရဘဲနေမယ်ဆိုတဲ့ပုံစံမျိုးအစိုးရိတ်မှုတွေလည်းရှိမယ်ဒါကြောင့်သူတို့ကရှေ့ထွေးမရတာတွေလည်းရှိတယ်အဲ့ဒါတွေလည်းကျွန်တော်ကြားရတယ်သိရတယ်ပေါ့လေနော်အဲ့ဒါအဓိကထိုင်နဲ့ပြောမှဆိုရင်ထိုင်ပြည်ကကျွန်တော်ပြန်ပြောပြရတဲ့အနေအထားတွေပေါ့နော်အဲ့လိုမျိုးရှိတယ်သူတို့ကတရားဝင်စစ်ပွဲချင်းနဲ့ချစ်ကန်တဲ့ဆိုတာမှတချို့ဒီတော့ရှိတဲ့လူတွေကသူတို့အရှိမထွေးပါနဲ့ဆိုတဲ့ပုံစံမျိုးပြောတယ်အဲ့တော့စိုးရိမ်မှုတွေရှိနေတယ်ကြောင်းနေတယ်ပေါ့လေနော်အဲ့တော့ကိုကိုဒိုင်ယာမှာခုနကကိုစိုးတဲ့တိတ်ပြောတယ်လို့ပဲကိုကိုဒိုင်ယာမှာကိုခွဲရေးကိုမသီးတော့ဖြစ်မယ်ကိုကိုဒိုင်ယာမှာကိုဖသာကိုယုံကြည်မှုမရှိကောက်ကွယ်မှုမရှိနိုင်တဲ့အနေအထားမှာဖြစ်နေရင်ကြံတဲ့လူတွေကျွန်တော်ဘလို့လုပ်ပြီးအကောက်ကွယ်ပေးနိုင်မှာဘလို့ကူညီနိုင်မှာလဲပေါ့အဲ့ဒါလဲကာယကံရှင်တွေအနေနဲ့ပြန်ပြီးတော့တုံ့ပြန်ပေးတယ်ပေါ့ငါရဲ့ position ဘာလဲငါရဲ့အနေအထားဘာလဲဆိုတော့တုံ့ပြန်ပေးတယ်အကွယ်စည်းအနေနဲ့ရုပ်ပေါ့အဲ့တော့ကျွန်တော်တို့ကဒီချစ်ခံနိုင်တဲ့နိလန်းကြီးအများကြီးရှိတယ်ဘာလဲဆိုတော့ဒီအစိုးရတွေတခြားတာဝန်ရှိတဲ့လူတွေလော့တော့ဘိုင်းပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့အကြောင်းအရာတွေကိုသူတို့ပုံမှန်ဆွေးနွေးနေမယ်ထိတွေ့နေမယ်ဆိုရင်သူတို့ကပို့ပြီးကနားလည်လာမှုရှိမယ်ပို့ပြီးကကိုချင်းစားလာမှုရှိမယ်အဲ့ဒီဟာလဲ short term နိုင်တယ်လို့ကျွန်တော်တို့ကသူတို့အစ်ကူညီတောင်းလို့ရကျွန်တော်တို့ဒိုင်ရိုက်ပြောရင်သူတို့ကလက်ခံချင်မှလက်ခံမယ်ရချင်မှရလိမ့်မယ်ဒါပေမဲ့ကျွန်တော်သူတို့ပြောလို့ပေါင်းနိုင်တဲ့လူတွေဥပမာလော်တော့ကိုစလဲရှိမယ်ဒါမှမဟုတ်အစိုးရတာဝန်ရှိတဲ့လူရှိမယ်ဒါမှမဟုတ်စစ်တမ်းပဲဖြစ်ဖြစ်ရဲပဲဖြစ်တရားရောက်ရှိမယ်အဲ့ဒီလူကိုကျွန်တော်ကချစ်ခံထားပြီးရင်ဒီလူကိုသူတို့အချင်းချင်းပြန်ပြောခိုင်းငကြင်းစီတယ်ငကြင်းကြော်တယ်ပုံစံမျိုးနဲ့သူတို့အချင်းချင်းပြန်ပြောခိုင်းရင်ပို့ပြီးထိရောက်မှုရှိတယ်ဥပမာကျွန်တော်ပြောမယ်ဆိုရင်ထိုင်းမှာဆိုအခု ASEAN လော်တော့ကိုစလဲဆိုတာ ASEAN နိုင်ငံမြောက်လော်တော့ကိုစလဲအဖွဲ့ရှိတယ်ဟုတ်တယ်နော်အဲ့ဒီမှာခုနကပြောတဲ့ CRPH ပါတယ်လို့ပြောတယ်ဒါပေမဲ့အဲ့ဒီမှာအခုပြီးခဲ့တဲ့လပိုင်းအပတ်ပြန်ပြီးတော့သူတို့ကော်မတီမှာရွေးချယ်တင်မြှောက်မှုလုပ်တဲ့ဖိလစ်ပိုင်ကတော့အဓိကဥက္ကဋ္ဌထင်းတယ်ထိုင်းကအတွင်းမှုရထူရတယ်fair party လို့ခေါ်တော့အင်္ဂလိပ်လို့ဆိုရင် Thai လို့ကတော့ဒီ Papin Tam လို့ခေါ်တယ်နော်ကန်နဝီလို့ခေါ်တယ်သူလက်ရှိလော့တော့ထမ်းမှာလည်းဝင်နေတယ်ဗမာအရေးကိုဒီဇိုင်းမှန်မှန်သူပြောနေတယ်ဒီပီတာလို့လည်းအတူတူပဲဒီဟာကောက်ကိုင်နဲ့တပါးတဲ့ရန်တီပြီးဗမာပြည်သူတွေဖေရဗမာတော်လိုက်အင်အဆူတွေဖေရဒီပြတခြားလို့ပြောလာတာ
သူကအခုအဲ့ဒီအာဆီယံလောထုကူးစက်လက်မြောက်အဖွဲ့မှာသူကအတွင်းမှုအဖြစ်ရွေးကောက်ခံရတယ်အဲ့ဒီတော့ကျွန်တော်တို့ကဒီလူတွေမြို့ကိုချစ်ကန်လို့ရဒီလူတွေကကျွန်တော်တို့ချွေးတွေထူးထူးစည်းရုံးနေစရာမလိုတော့ဘူးသူတို့ကကျွန်တော်တို့ဖေကတသားတည်းရှိနေပြီးသားဒီမိုကရေစီဖေကပြည်သူတွေဖေကဒုက္ခခံနေရတော့တီးနေတဲ့နေတိုင်းလို့လို့ပြောဝင်ပြောနေတာမီဒီယာတွေကနေပြီးပြောတယ်လောထုမှာပြောတယ်အစိုးရအရာရှိတွေတွေးပြီးပြောနေတယ်ဆိုတော့အဲ့လိုနေထားနေမျိုးဒီလူတွေကကျွန်တော်တို့ကပိုက်ပိုက်နိုင်နိုင်နဲ့ပုံမှန်ဆက်ဆံထားနိုင်မယ်ထိတွေ့ထားနိုင်မယ်ဆိုကျွန်တော်တို့ပေးချင်တဲ့ message တွေကိုဒီလူတွေကနေအစ်စ်ပေးလို့ရတယ်အဲ့ဒါ interview နေနဲ့လို့လည်းပြောလို့ရတာပေါ့အဲ့တော့ခါကြတော့ကျွန်တော်ကပို့ပြီးအကျိုးသိရမှုတွေအများကြီးရှိမယ်ထို့နည်းအတူပဲအာအိန္ဒိချင်းတခြားအိန္ဒိချင်းနိုင်ငံတွေပေါ့အိန္ဒိယပြည်ချင်းပြင်မယ်ဘင်္ဂလားဒေ့ရှ်ပြည်ချင်းပြင်မယ်မလေးရှားပြည်ချင်းပြင်မယ်အဲ့ဒီနိုင်ငံတွေကကုနာကကိုဆိုတဲ့ပြောသလိုပဲသူတို့ကအစိုးရပုံစံမျိုးနဲ့ပဲဆက်ဆံတာတရားဝင်တာတွေမဝင်တာတွေအာဏာသိမ်းတာတွေမဝင်သိမ်းတာတွေသူတို့ယူဆိုင်တာမဟုတ်ဘူးသူတို့ပါသည့်အစိုးရသည့်ဒါ state ဆိုတဲ့ပုံစံမျိုးနဲ့သူတို့ဆင်ဆန်းတာအစိုးရချင်းဆင်ဆန်းတာကိုယ်အနေနဲ့ဟာငါတို့ကပြည်သူကထောက်ခံတဲ့အစိုးရလေဒီကောင်အာဏာသိမ်းတာတော့အဲ့လိုမျိုးနဲ့သူကပြောနေလို့မရဘူးဒါသည့်အရှိတရားဖြစ်တဲ့ဟုတ်တဲ့ဒါကြီးကိုနိုင်ငံကလက်ခံအောင်အိန္ဒိချင်းနိုင်ငံတွေကလက်ခံအောင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဟုတ်ပြီတိုက်ခိုင်းနေတယ်ဒါကိုပြောင်းလဲဖို့အတွက်ဒါလည်းလက်ခံတယ်ဒါပေမဲ့တပြိုင်တည်းမှာကျွန်တော်တို့လုံအောင်မဟာရီရှင်းတရားမဟာရီသွားမဟာရီကြိုးစားမဟာရီအများကြီးရှိတယ်အဲ့ဒီအခါကျတော့ကျွန်တော်တို့မထောက်ခံနိုင်သူတို့နဲ့ဆင်ဆန်းနေတယ်ဆိုတော့ကျွန်တော်တို့ကလက်လျှော့စရာမလိုဘူးကျွန်တော်တို့ပြောလို့မရဘူးကျွန်တော်တို့ကပုံမှန်ကိုလက်ချောက်ကိုသွားရမယ်ဆင်ဆန်းရမယ်အနည်းဆန်းဆိုဥပမာအနေနဲ့ပြောရမယ်ဆိုကျွန်တော်ပြီးခဲ့တဲ့နေ့ကကျွန်တော်အိန္ဒိယတန်တမန်နဲ့တွေ့တယ်နော်တကယ်ဟိုဒီဒီကအမေရိကန်မှာတောင်းဖို့ယူနေတဲ့အိန္ဒိယတန်တမန်နဲ့တွေ့တယ်ဘမဘီကြောက်ကျွန်တော်မရအချင်းนี่ဘယ်လိုလဲတဲ့မင်းအောင်လိုက်ရဲ့အချင်းนี่ဘယ်လိုလဲတဲ့မင်းတို့အောက်ချင်းမိမိမှာဘယ်လိုတွေရှိနေလဲတဲ့ဘယ်သူကအားသာမှုရှိနေလဲဘယ်သူကအားနိုင်မှုရှိနေလဲဒီမင်းအောင်လိုက်အချင်းนี่ကဘာရောရက်မှုရှိနေပြီမို့လားဘယ်လိုလဲပါညအသိစိတ်ကျွန်တော်စကားအမြဲပြောခဲ့တယ်ပေါ့နော်အချင်းသိမ့်မချောက်ဘူးဆိုတာမှာတကယ်အရေးကြီးတဲ့အကြောင်းအရာတွေပြောခဲ့တယ်အဲ့ဒီအထိပဲဘာလဲဆိုတော့သူတို့ထက်ထက်ဝင့်မသိသေးဘူးသူတို့တီးတဲ့ဆိုတာကဒီမီဒီယာပေါ်မှာရောက်တဲ့သတင်းတွေကိုသူတို့ကဖမ်းတာသူတို့ကတီးတာဒါရာမှာသူတို့ကသတင်းအကုန်ဖမ်းမှာမဟုတ်ဘူး။ဘာကြောင့်လဲဆိုသူတို့ကတခြားလုပ်ရမယ့်ကိစ္စတွေအများကြီးရှိတယ်။သူတို့နိုင်ငံနဲ့ပတ်သက်တဲ့ဟာတွေတိုင်းရင်းဆိုင်ရမယ့်ဟာတွေအများကြီးရှိသူတို့မှတောက်ဝော်တန်မှန်းဆိုလဲတန်မှန်းသူမှတောက်ဝော်တွေအများကြီးရှိတယ်။အဲ့ဒီအခါကျတော့သူတို့ကမသိဘူး။သူတို့ကအသိစိတ်မသိတဲ့အခါကျတော့ကျွန်တော်တို့အတွက်ဘယ်လိုရန်တီးပြီးပြောပေးမလဲဘယ်လိုကောက်ွယ်ပေးနိုင်မလဲပေါ့လေနော်။အဲ့ဒါကိုခုနကကျွန်တော်ပြောတဲ့အဖွဲ့အစည်းတွေတောက်ဝော်ရှိတဲ့လူတွေဟာတော်ဝအဲ့ဒါပဲအဲ့တော့ဒီလူတွေပုံမှန်ထိတွေ့နေဆက်ဆံနေပြောနေနောက်ချနေမယ်ဆိုရင်ကျွန်တော်တို့အတွက်ပို့ပြီးရမကဘူးလားပေါ့လေနော်အဲ့တော့ခုနကဒါနမူနာဒါအိန္ဒိယတပ်တမန်ဒိတ်တပ်တမန်ကိုတည်းကျွန်တော်ပြောတယ်အဲ့လိုနေထားနေမျိုးသူတို့သေးသေးချာချာမသိဘူးအရင်ကလည်းအာကျွန်တော်နဲ့သူနဲ့မကြမကြတွေ့နေသူကျွန်တော်ပြောပြတယ်မင်းတို့တော်လိုက်အင်အားစုတွေဖျားတဲ့ငါတို့နဲ့တိတ်ပြားထိတွေ့ဆက်ဆံမှုမရှိဘူးတဲ့ဆိုတော့ကျွန်တော်တို့တော်လိုက်အင်အားစုတွေလည်းပြောသလိုပေါ့အာဒီကောင်ကမအားလားနဲ့ဆက်ဆံမှုရှိရင်ငါတို့ဆက်သွဲတယ်ငါတို့ဂီယူမဆိုင်ဘူးဆိုတဲ့ပုံစံမျိုးဒါသူတို့မှတော့ရှိမှာပဲ။ဘာလို့ဆိုအာရှရဲ့အထောက်လဲကျွန်တော်တို့ကတီးဖို့လုပ်တယ်ဘယ်လိုပုံစံနဲ့ချစ်ခံရမလဲဘယ်လိုဆက်သွယ်ရင်လန့်ကြောင်းဆက်ဆံရင်လန့်ကြောင်းဖောင်းမလဲကျွန်တော်တို့နေ့နဲ့လေးလောက်ဖို့လုပ်တယ်တီးထွေဖို့လုပ်တယ်ပေါ့လေနော်။အဲ့တော့သူကပြောတယ်ငါတို့မှတဲ့ဒီမဟာလာစီကပို့တဲ့တဲ့င်းကတော့ပုံမှန်ရတဲ့အပန်းတိုက်ပို့တယ်တဲ့သူတို့ဘာဖြစ်နေဘာဖြစ်မဟာလာပုံမှန်တော့တဲ့င်းကဘယ်လိုလုံးမှန်တော့မလဲ။ဟုတ်တယ်မဟုတ်လား။အဲ့လိုမျိုးနေထားအဲ့တော့သူတို့ကပုံမှန်ရနေတယ်ရတဲ့တဲ့တင်ပြီးမာလာစိတ်ကြိုက်သူပေးတဲ့တဲ့တင်ဖြစ်တဲ့တင်မားဖြစ်တယ်ပေါ့ဗျာအဲ့တော့ကျွန်တော်တို့ကလည်းသူတို့ပုံစံမျိုးကျွန်တော်တို့ပုံမှန်ထီတွေးနေတဲ့စစ်ဆန်နေတဲ့ response လောက်တော့မလုပ်တော့တာကျွန်တော်တို့လည်းမဟုတ်သူတို့လည်းမဟုတ်သူတို့တီးမြင့်ရပြီအဲ့ဒီအခါကျတော့ကျွန်တော်တို့အခွဲသားတဲ့အချိန်မှာသူတို့တွေးတဲ့အခါကျရင်လူချက်တွေးတဲ့အခါကျရင်ကျွန်တော်တို့ကသေးသေးချာချာပြောပြရင်ပို့ပြီးရစိတ်ဝင်စားမှုရှိလာမယ်နားလည်မှုရှိလာမယ်ပေါ့နော်အဲ့ဒါကျွန်တော်တို့တွေအသာချေနေပြီအဲ့ဒါကြောင့်အရေးကြီးတာကကျွန်တော်တို့ကပုံမှန်ထီတွေးထားဖို့စစ်ဆန်ထားဖို့လိုတယ်အကူအညီကိုရယူထားဖို့လိုတယ် relationship တည်ဆောက်ထားဖို့လိုတယ်ဆိုတော့အဲ့ဒါပြောချင်းအဓိကပဲဟုတ်ကဲ့ဟုတ်ကဲ့ဆရာပြောတော့ဟိုဘက်နိုင်ငံတွေနဲ့အင်ဂျင်နိုင်ငံတွေနဲ့ဆက်ဆံရေးတည်ဆောက်ထားဖို့လိုတယ်ခက်ခဲခက်ခဲကောင်းခက်ခဲမယ်ဒါပေမဲ့ရအောင်တည်ဆောက်ရမယ်ဆိုတဲ့အနေအထားမျိုးပါပြောထားတာပေါ့လေဒါမှလည်းတစ်ခုခုဖြစ်လာလို့ချင်းရင်ကိုယ်စကားပေါ့မယ်ပေါ့နော်ဆိုတော့အဲဒါနဲ့ပတ်သက်ပြီးတော့လေဆရာဦးကြီးမြတ်ဘက်ကိုသွားလိုက်ရှင်နဲ့ဆရာကဘယ်လိုဆုံးဘယ်လိုအမြင်လဲဆရာနည်းနည်းသုံးသပ်ပေးပါဦးအဲကျွန်တော်လည်းအဲ့လိုပဲအဲ့တည်းပို့ပြောစရာမဖြစ်ပါဘူးအင်းနီယန်ချစ်ကြည်တိဆောက်ထားရမယ်အဲတမန်လမ်းကြောင်းအနေနဲ့လှုပ်ထားရမယ်အဲဘာသူကလည်းဒီဖက်တို့ခေါ်ရမယ်ဆိုတဲ့အချိန်ကကျွန်တော်ပြောလို့ပဲသူကတရားဝင်ရယူထားအဲ့လိုယူထားတဲ့အခါကျတော့ကျွန်တော်တို့ကအဲ့လမ်းကြောင်းနေတန်တမန်လမ်းကြောင်းနေနဲ့အဲနိုင်ငံဟိုအဲ့နိုင်ငံဒီမှာပေးထားတဲ့ဥပဒေဆိုင်ရာအခွင့်အရေးတွေအောက်မှာရနိုင်သမျှ
แต่ကျွန်တော်ကိုယ်တိုင်လက်တိုက်ရမယ်တန်တမန်လမ်းကြောင်းနေနေလည်းပဲအဖွဲ့အစည်းတွေကလုပ်ပေးရမယ်အဲ့နီလန်လွေလို့အဲ့လူပဲဖြစ်တင်တယ်လို့ကျွန်တော်အကြံပေးပါတယ်ဗျာဟုတ်ကဲ့ဆရာနောက်တစ်ခုကပါလဲဆိုတော့ဆုံးကဆရာစတီဗင်ဆိုင်ပြောသွားတဲ့အထက်ထဲမှာဆိုလိုတာကဟိုကိုကိုယ်တိုင်ကဟိုဘယ်လိုပြောမလဲဆိုတော့တာဝန်ရှိတဲ့လူတွေကကိုကိုယ်တိုင်ကလီဂယ်မဖြစ်ဘူးတရားဝင်မှုမရှိဘူးဆိုတဲ့အနေအထားပေါ်မှာသူ့ဟာသူဘယ်လိုပြောမလဲအားငယ်ဒါပဲဖြစ်ဖြစ်ဒါမှမဟုတ်ကိုအားနည်းချက်ကိုသူများသိသွားမှာကြောက်ပဲဖြစ်ဖြစ်ဟိုပေါ့နော်တခုခုဆိုလို့ရှိရင် response လုပ်ဖို့ဟိုနှောင့်နှေးနေတယ်ဆိုတဲ့အပိုင်းပေါ့ဒါမျိုးကဘာဖြစ်တဲ့သလားဆရာဘယ်လိုယူဆတယ်လဲချက်ဒါကြောင့်မလို့ကျွန်တော်အစပထမနေတန်းမှာကျွန်တော်အစပြောခဲ့တယ်ကျွန်တော်တို့ကဒီအလွန်ဆိုးတဲ့မင်းဆိုးမင်းညစ်အောက်မှာနေရတဲ့ပြည်သူတွေအနေနဲ့ကျွန်တော်တို့အထင်သေးတယ်နိုင်ငံတကာတခြားနိုင်ငံအစိုးရတွေအစိုးရတွေပြောတာကျွန်တော်တို့အထင်သေးတယ် passport ဆိုတော့ထိုင်းမှာဟိုတုန်းကအခုတော့မသိဘူးပေါ့လေဟိုတုန်းကဆိုကျွန်တော်ဘာမှ passport ဆိုဘေးဖယ်ထားပြီးနောက်မှစစ်တယ်ဆိုတာမျိုးတွေပေါ့ပစံဘလောက်ပါလဲဘယ်သွားမှာလဲဒါမျိုးတွေပေါ့အဲ့တော့အဲ့ဒီလိုအခြေအနေမှာကျွန်တော်တို့ကိုယ်နဲ့ကဟလာအဲတရားမဝင်ဘူးသူတို့ဥပဒေနဲ့တရားမဝင်ဖြစ်နေတဲ့အခါမှာကျွန်တော်ဘယ်လိုတရားဝင်တဲ့အခွင့်အရေးကိုပြန်တောင်းယူမလဲဆိုတဲ့ဟာမျိုးကြတော့ကျွန်တော်ဥပဒေပညာရှင်တွေနဲ့အဲ့ဒီအခက်အခဲတွေကိုကျွန်တော်တို့သိတာပေါ့သိတာပေါ့ဒါမှမဟုတ်အဲ့လိုပြောလို့ရှိရင်အဲစိတ်ဓာတ်တွေကျသွားပြီးတော့ကျွန်တော်တို့ကဘာမှအပြုသဘောမပြောနိုင်တဲ့လူတွေလည်းမဖြစ်ချင်ဘူးလေဒါမှမဟုတ်ကျွန်တော်မပြောဘဲနေတာကျွန်တော်တို့ဥပဒေပညာဆိုတာကဟိုရန်တန်ပြီးတော့ဒီလိုပဲမှန်တန်လုပ်လို့မရဘူးလေဒါတိတိချာချာကျွန်တော်နိုင်ငံကတော့ရတယ်လုပ်ချင်တာလုပ်ရတယ်ဟလာဒါပဲဒါဟိုမှာမရဘူးလေမရတဲ့ဟာကိုကျွန်တော်ကကိုယ်ကိုယ်တိုင်ကလည်း illegal ဖြစ်နေတယ်အခါမျိုးအခါကျတော့အများကြီးခက်ခဲတွေ့နေတယ်ဆိုတော့ကိုချင်းလဲစားတယ်ပေါ့ကိုချင်းအဲ့ဒါကိုလည်းကျွန်တော်ကသိပ်ဖိမပြောချင်ဘူးပေါ့နော်အဲ့ဒါကိုကျွန်တော်မပြောဘဲနေတာပေါ့နော်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ကိုစိုးထက်သိမ်ဘက်ကိုသွားလိုက်ပါမယ်ကိုစိုးထက်သိမ်အခုကျမဟိုအဓိကပေးချင်တဲ့ message ကပေါ့နော်ဘာလို့ဆိုတော့နောက်ထပ်လူငယ်တွေကလည်းအများကြီးထပ်ထွက်လာနိုင်တဲ့အနေအထားရှိတယ်ဆိုတော့အခုကိုစိုးထက်သိမ်တို့ကမလေးရှားမှာနေတယ်ပေါ့ကိုစိုးထက်သိမ်တို့အဖွဲ့အစည်းအနေနဲ့ဒီလိုထွက်လာတဲ့လူငယ်တွေကိုဘာလို့ပေးနိုင်တယ်လဲပေါ့နောက်တစ်ခုကသူတို့ဘယ်လို message မျိုးပေးချင်တယ်လဲအဲ့ဒါလေးဆွေးနွေးပေးပါလားအဓိကတော့မြန်မာပြည်ထဲကလူငယ်တွေကတော့လောလောဆယ်ကဘယ်လိုမှတားလို့ပြီးလို့လည်းရမှာမဟုတ်ဘူး။ဒါထွက်ပြေးခြင်းကလာတို့ရဲ့လွတ်မြောက်အောင်လွတ်မြောက်ကြောင်းဖြစ်တယ်နော်။ဆိုတော့ဒါကြာကြီးအချင်းချင်းလို့ပြောခဲ့တယ်လို့ဘယ်လိုမှနေလို့မရအောင်ဒါကတမင်တက်သက်လောက်တာနော်။ဆိုတော့ထွက်လာကြတယ်။ထွက်လာမယ်ဆိုရင်တော့အဓိကကကိုကထိုင်းကိုတော့ထိုင်းဘက်ကိုထွက်ပြေးမှလား။ဒါမှမဟုတ်ဒီမလေးရှားကိုတားမှလားပေါ့နော်။ဆိုတော့အဲ့ဒီအပေါ်မှာထိုင်းကိုထွက်ပြေးမယ်ဆိုရင်လည်းကျွန်တော်တို့ထွက်မပြေးခင်ကတည်းကထိုင်းမှာဘာလို့ကိုကြီးပေးနိုင်တာဘယ်သူရှိတော့ဆိုတော့အရင်လေ့လာဖို့လိုအပ်တယ်ပေါ့နော်ပြီးရက်ကကျတော့ကိုသွားမဲ့လမ်းကြောင်းပေါ်မှာရောအတွေ့အကြုံရှိတဲ့လူတွေရှိလားဒါကိုလည်းကိုကနံပါတ်ဒေါက်တာနံပါတ်1ချက်လေ့လာမယ်ပေါ့နော်မလေးရှားကိုလာရင်တုံ့ပြန်လောက်ပါပဲဘာဖြစ်လို့လဲဆိုတော့ဒီဟိုတော်လန်ကြီးကိုဖျက်တဲ့လမ်းမှာ risk တွေအများကြီးကျောင်းသွားတယ်အများကြီးလည်းကျောင်းသွားတာရှိတာပေါ့နော်ဆိုပြီးတဲ့ခါကျတော့နောက်တစ်ခုကထိုင်းထဲကိုရောက်တဲ့အခါကျရင်ပူရမယ့်ခေရမယ့်မလေးရှားထဲကိုရောက်တဲ့အခါကျရင်ပူရမယ့်ခေရမယ့်အခြေအနေတွေဟိုကျုံသွားတယ်အဲ့ဒါပေါ့လို့မလေးရှားဆိုရင်လည်းမလေးရှားနိုင်ငံနဲ့ပတ်သက်ပြီးတော့မှဒီဟိုတာ Facebook မှာပဲဖြစ်ဖြစ်ဒီ Google မှာပဲဖြစ်ဖြစ်ပေါ့နော်ဖွဲ့စည်းလို့ဟိုတာပေါ့အဖွဲ့စည်းတွေကူညီဆောင်ရွက်ပေးနေတာတွေကိုချုပ်တင်ရှာပြီးတော့မှသွားပြီးတော့မှချိတ်ဆက်ဆောင်ရွက်တော့တာပေါ့နော်နေရတာကိုလုပ်တဲ့ပေါ့နော်အဲ့လိုလုပ်ထားပြီးတဲ့အခါကျတော့မှဒါသက်ဆိုင်ရာနိုင်ငံအဲ့ဒီနိုင်ငံတွေကိုထွက်လာတာမျိုးကိုလုပ်တင်တယ်လို့ကျွန်တော်ကထွက်လာတဲ့လူတွေအတွက်အကြံပေးတယ်။နံပါတ်1ချက်ကတော့ဒီလိုရောက်လာတဲ့လူတွေအတွက်ကျွန်တော်တို့ဘာလုပ်ပေးနိုင်လဲ။ဆိုတော့ဘာလုပ်ပေးနိုင်လို့ဆိုတော့ကျွန်တော်တို့ဒီမလေးရှားမှာက community ရုံးနေတာတုံ့ရှိပါတယ်။အရင်ကရခရင်ချင်းပေါ့နော်။တိုင်းသားရုံးနေတဲ့ရှိလို့ကျွန်တော်တို့ NLD ရုံးလည်းရှိ NLD ရလေးရှားပေါ့နော်။ဆိုတော့အဲ့လိုရှိတဲ့အခါမှာကျွန်တော်တို့ကဒီမှာရှိတဲ့အခါကျွန်တော်တို့ NLD အနေနဲ့ကတော့ဘာလို့ဆိုတော့ community base နဲ့ UNHCR နဲ့ချိတ်ဆက်ပြီးတော့လုပ်တာပေါ့။အဲ့ဒီဟိုဥစ္စာပေါ့ပမာပြည်ထဲမှာလို့ပါတီမဟုတ်ဘူး။ဒါက community လို့ပဲကျွန်တော်အနေနဲ့ဒီမှတ်ရေးပါတယ်ပေါ့နော်။ဆိုတော့အဲ့ဒီလိုလုပ်ပိုင်နေတဲ့အနေအထားမှာရောက်လာတဲ့ဒုက္ခတွေရဲ့ဒုက္ခအောင်ကိုကျွန်တော်တို့ကဝင်ပြီးကျွန်တော်တို့နားထောင်လိုက်။ကျွန်တော်တို့ချိတ်ဆက်လာတဲ့အခါကျသူကတော့ဒီဟိုဥစ္စာပေါ့မိလောင်မြန်ထွက်ပြေးလာတာလား။သူ့အိမ်မီးရှို့ခံရလို့ထွက်ပြေးလာတာ။ဒါမှမဟုတ်သူကဝရမ်းပါလို့ထွက်ပြေးရတာလား။ဒါသူကကျတော့ဒီဥစ္စာပေါ့သူစာနာပြမှုတွေမှာသင်္ဘောကြော်ကြလို့ဖတ်ပြရတာပါပေါ့။ဆိုတော့အဲ့ဒီအနေအထားတွေကိုကျွန်တော်တို့ကသုံးသပ်ပြီးတဲ့အခါကျရင် unit ပြန်တယ်ကျွန်တော်တို့ရဲ့ချိတ်ဆက်မှုပေါ့နော်။ချိတ်ဆက်မှုအနေအထားမှာဒီကတော့ဘယ်လိုနောက်ခံအကြောင်းတရားတွေရှိလဲ။ဒါကြောင့်မို့လို့ဒီလူရဲ့ case ကတော့အရေးကြီးတယ်
ပေါ့နော်ဒါလေးကိုတော့ဒီလိုလေးတောင်းရပေးပါဒီကိစ္စလေးကတော့ဒီလိုလေးတောင်းရပေးပါဆိုတဲ့ဒုက္ခလည်းအရင်ကသတ်မှတ်ပြီးတော့မှာပေါ့နော်ဒါဒုက္ခလည်းအရင်ကသတ်မှတ်တယ်ဆိုတော့ကျွန်တော်တို့ကသတ်မှတ်တာကျွန်တော်တို့ယောဂနေပြောမှာဒီကုညီတောင်းရမှုကိုအတိုင်းတောင်းသတ်မှတ်တာ UNHCR ကနေပြီးတော့သတ်မှတ်တာကိုပြောတာမဟုတ်ဘူးကျွန်တော်တို့ကဒုက္ခနဲ့အရင်ကတစ်မျိုးသတ်မှတ်ထားလို့ UNHCR ကလည်းနောက်တစ်မျိုးသတ်မှတ်သတ်မှတ်ပြပါပေါ့နော်ဆိုတော့ဒါကရောက်လာလာနေဒီတယောက်အနေနဲ့ပထမဆုံးလုံးဆောင်ရမယ့်အခါပါအဲ့ဒါဘာလို့ဆိုတော့ကိုကဘာမှပြန်နေအသက်ပေးကြောင့်ဖတ်ပြီးလာတာဆိုရင်ဟိုကယူနိတီမှာဒုက္ခတဲ့အဖြစ်နဲ့တော့ဟောက်ပုံတင်တာဘူးနံပါတ်1အချက်အရေးကြီးတယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုကဘာပြန်နေထွက်ပြီးလာတယ်မလေးရှားရောက်တော့လည်းဘယ်ရုပ်ဘယ်ဌာနဘာလို့မှလည်းမသိရရအလုပ်တစ်ခုကိုဝင်လုပ်လိုက်တယ်ပေါ့ဆိုတော့ရဲရဝင်ခံသွားဝင်ခံသွားတဲ့ခါကျတော့တရားရုံးကိုရောက်တော့ရောက်တဲ့ခါကျတော့သူ့အမှုအကြောင်းကိုလိုက်ပါဆောင်ရွက်နိုင်ဘူးဘာထောက်ထားမှမဖြစ်ကျွန်တော်ရှိမှလည်းမရှိသူနဲ့ပတ်သက်တဲ့အထောက်အထားအဲ့ကျတော့ကျွန်တော်တို့ကသူ့ကိုဒီကနောက်ကလူသားချင်းတာနာမှုချူတော့ရတယ်ပြောမှာဆွဲထုတ်ဖို့အတွက်သူ့မှာ UNHCR မှာသွားလို့ registration တင်တာလည်းမရှိတဲ့ခါကျတော့လိုက်ပါဆောင်ရွက်ဖို့ကအရန်ခက်တယ်ခက်ခဲလာတဲ့ခါကျတော့တခါတလေကြရင်ဒါပြောတယ်ဟိုကျွန်တော်တို့ကဟိုနီးလည်းမရှိတော့တဲ့အနေအထားမျိုးကိုကျွန်တော်တို့ခံစားရတာပေါ့တချို့တွေဆိုရင်ဒါ TVM တချို့တွေနိုင်ငံရေးတက်ကြောက်လို့ရတယ်ဆိုတော့နောက်တော့အဲ့ဒီလူတွေကပြောတယ်ဒီတန်းချင်းတန်တာကြီး immigration detention တန်တာကြီးရောက်သွားတဲ့အခါ immigration camp ကိုရောက်သွားတဲ့အခါဗမာပြည်ကိုပြန်လို့မရတဲ့လူတွေဖြစ်တဲ့အတွက်ကြောင့်အဲ့ထဲမှာတောင်းနေနေရမြန်မာအရောက်အကောင်းဆုံးပဲဖြစ်ပါတယ်ဟောနော်ဆိုတော့ဒီခုကလာဝကပြန်နေတဲ့မှာဟိုတောင်းနေနေကြတာပေါ့တော့အဲ့ဒီလိုမဖြစ်ရအောင်ခုရောက်လာတာနဲ့တော့တယ်ဖြစ်နေပုဂ္ဂိုလ်ကမှတ်ပုံနေနိုင်လို့နိစ္စရာအဖွဲ့ကြီးတွေကိုချိန်ဆက်တောင်းတဲ့ဟိုသိနံပါတ်1အချက်ကဘာဖြစ်ဆုံးလို့တော့လောလောဆယ်ဗမာပြည်တည်းကနေပြောမှာထွက်ပြေးလာရတဲ့အသက်ဆက်ဆက်ထွက်ပြေးလာသူတွေကဒုစရောတာပေါ့နော်ဘလို့လောဘသားတွေရဲ့သားကောင်ဆိုတော့ဒီမှာဟိုကွဲသားနိုင်ကိုမတို့လို့အေဂျင့်နိုင်ကိုမတို့လို့ကြာဒီနေ့ကျမတို့အနေထားကိုသုံးသပ်ကြည့်လိုက်တဲ့အခါကျတော့ပြီးတွင်းမှာလဲ fight or flight ပေါ့နေတိုက်မလားပြန်တိုက်မလားဒါမှမဟုတ်ဘူးဆိုရင်လည်းထွက်ပြေးမလားဒီနှစ်နည်းပဲရှိတော့တယ်ပေါ့နော်ဆိုတဲ့အခါကျတော့အခုတောင်ပိုင်းတိုင်းကတော့ခေါ်နေတာရှိတယ်ဘာလဲဆိုတော့စစ်စစ်နဲ့နဲ့အသက်40ကျားတွေကိုတောင်ပိုင်းတိုင်း PDF အဖွဲ့တွေကနေပြီးတော့ခေါ်နေတာရှိတယ်အဲ့တော့ဆရာမြန်မာပြည်တွင်းကလူတွေအတွက်ကိုနံနက်လောက်စဉ်းစားပေးပါပေါ့နော်10မိနစ်လောက်စီအချိန်ရပါတယ်ဘာတွေလုပ်တင်တယ်လဲပေါ့အကောင်းဆုံးအကြံပြုပေးပါဆရာကျွန်တော်အခုအလုပ်သမားတွေလူငယ်လေးတွေနဲ့ကျွန်တော်တွေ့တဲ့အခါမှာသူတို့ကိုပေးတဲ့အကြံညာကတော့မင်းတို့လုံးဝသွားသတင်းမပို့နဲ့နော်မင်းတို့အထင်းအာရမဘာပြုမလဲဆိုရင်ထွက်တာပြီမင်းတို့မိဘတွေဒုက္ခပေးမယ်ဆိုတာလေဥပဒေမရှိဘူးလုံးဝမဟုတ်ဘူးအဲ့လူကတော့လောလောဆယ်ကတော့ကျွန်တော်တို့ပြောနေရတာပေါ့ဗျာလုံးဝတော့မမိတို့ထောင်ကြလဲမခံနဲ့ထောင်ကြလဲသတိပဲချပြီးတော့စစ်တဲ့ပဲပြန်ထည့်မှာပဲဆိုတဲ့ခါကျတော့ဘလူအကုန်လုံးကလည်းပဲထွက်ပြေးဖို့ပဲကြံနေကြတယ်အဲ့ဒီလောလောဆယ်နောက်တစ်ခါကျွန်တော်တို့တကယ်တော့ YouTube မှာကျွန်တော်တို့ကြည့်ရတဲ့အရာဆိုလို့ချင်တယ်လူတွေကိုလက်ခံတယ်ဒါမှမဟုတ်ခက်တာလက်နဲ့ပေးစရာမရှိဘူးလက်နဲ့ပေးစရာမရှိဘူးအဲ့ဒါမလို့စစ်စစ်ပြီးလက်ခံနေရတယ်ပြီးတော့လူတိုင်းရဲ့လက်ခံလို့မရဘူးဆိုတော့အဲ့တော့စစ်မြေပြင်သွားပြန်တော့လေလူတိုင်းလက်ခံလို့မရသေးဘူးစစ်စစ်နေရတယ်ဆိုတဲ့အချက်ပဲလက်နဲ့ကလည်းအပြည့်စုံမရှိဘူးဆိုတော့အဲ့လိုညှီးတွားတာနေကြာနေတော့အမင်းတို့သွားတာသွားလို့ကျွန်တော်တို့ကတိုက်တွန်းဖို့ကြာတယ်ခက်တော်နေတာပေါ့လေသူတို့ကအဲ့လိုစပြောပြီဆိုတော့အဲ့လားပေါ့နောက်တစ်ခါဒီပဲပြေးရင်းကြတော့လည်းပဲပြေးဖို့ကလွယ်လို့မင်းတို့အဖားမခံနဲ့စစ်တဲ့တော့အတင်းမလိုက်နဲ့အဲ့ဒါအဲ့လိုပဲပြောနေရတယ်အဲဘာဥပဒေရတော့မရှိဘူးလေနေဥပဒေလည်းမရှိဘူးဘာဥပဒေမှလည်းလုံချင်ရလုံပတ်စံတောင်းလည်းဘာမှမဖြစ်ဘူးအဲ့နိုင်ငံမှာဥပဒေကြောင်းဆိုင်ရာအကြံပေးလို့ကတော့လုံးဝမရဘူးကြံပေးစရာလည်းမရှိဘူးအဲ့လိုကျွန်တော်ကသွားတွေ့တာပေါ့ဟုတ်ကဲ့ဆရာကျေးဇူးတင်ပါဆရာစတီဗင်ဆန်ရောနည်းနည်းလောက်ဆွေးနွေးပြပါဦးအဲကျွန်တော်ကတော့ပြောပါအာရုံနာတယ်ဒါပေမဲ့ဟိုကျွန်တော်တိုက်တော့ချင်းတာကခုနကပြတ်တလို့ပေါ့လေနော်ဒီထိုင်းကိုသွားမယ်ဆိုရင်လည်းထိုင်းနိုင်ငံနဲ့ပတ်သက်တဲ့အကြောင်းအရာတွေနိုင်ငံရေးအခြေအနေတွေပေါ့လေနော်လေလထားဖို့လိုအပ်တဲ့ဒါအထူးအထူးကိုလိုအပ်တဲ့ကိုသွားမယ်နေရကိုနေမယ်နေရလို့တမ်းမှန်လို့ရတော့ဦးဆိုတော့ဥပမာမလေးရှားဆိုလဲမလေးရှားနဲ့ပတ်သက်တဲ့တည်င်းအခြေအနေတွေပေါ့လေနော်အဖွဲ့အစည်းတွေဘယ်ဟာမန်ဘယ်လာဘယ်ဟာမလဲဆိုတော့ကိုလေလထားဖို့လိုတယ်ခုနဦးချင်းပြောတဲ့စကားဒါတကယ်အရေးကြီးတယ်လို့ပြောလို့ရတယ်ဥမာတပိုင်းအခေါ်တာပဲဖြစ်ဖြစ်မြောက်ပိုင်းအခေါ်တာဖြစ်ဖြစ်ဘယ်ပဲဖြစ်ဖြစ်ဘာလို့မေအောင်လိုက်ကစေမှုထဥပဒေထုတ်တယ်အင်ယူဂျီလည်းလိုက်ပြီးထုတ်တယ်အော်ဒါဆိုငါတို့ဖေးလာဟုတ်ပြီထုတ်လို့ထုတ်လိုက်ပြီဒါနိုင်ငံရေးအပြိုင်ဆိုင်လို့ပြောလို့ရတယ်တကယ်တကယ်ပွားလိုက်ရင်စောင့်ဝင်ရေးအတွက်ရိတ်ခတ်လို့တယ်လင်းနေထောက်ပံ့မှုလို့တယ်
ရောအဲ့ဒီဟာတွေကရောဘယ်လိုပုံစံနဲ့ဖြည့်တင်းမလဲဘယ်သူတွေကဖြည့်တင်းနေလဲလုံလောက်မှုရှိရလားဆိုတာဒါတွေအာလူငယ်တွေအနေနဲ့လက်ထပ်တွင်းစဉ်းစားပါမယ်ဟုတ်လေနော်ဒါကအဓိကပြောတာကျွန်တော်ကသွားပါလဲမပြောဘူးမသွားနဲ့လည်းမတိုက်တော့ဘူးအာနော်အဝင်လို့လည်းမပြောသလိုမဝင်လို့လည်းကျွန်တော်မပြောဘူးဒါပေမဲ့ကျွန်တော်ပြောချင်တာကဘယ်သူကိုမဆိုဘယ်အဖွဲ့အစည်းကိုမဆိုလေးလောက်ကိုလိုအပ်တယ်ထိုင်သွားမယ်ဆိုရင်လည်းထိုင်နဲ့ပတ်သက်ပြီးလေးလောက်ကိုလိုတယ်ဒါတစ်ချက်နောက်တစ်ချက်ကဒီဟာတာဝန်ရှိတဲ့တာဝန်ယူထားတဲ့တာဝန်ရှိတဲ့လူတွေအဖွဲ့အစည်းတွေကိုကျွန်တော်ပြောချင်တာကတိုက်တွန်းချင်တာကကျွန်တော်တို့ဒီသက်ဆိုင်ရာနိုင်ငံအလိုက်နိုင်ငံအလိုက်ကျွန်တော်တို့အထူးပြုလေးလောက်ကိုလို့တယ်ဒီနိုင်ငံဥပမာထိုင်းနိုင်ငံဆိုထိုင်းနိုင်ငံမှာဘာဖြစ်နေလဲဘယ်လိုနိုင်ငံရေးအခြေအနေရှိနေတယ်အစိုးရအဖွဲ့အစည်းကဘယ်လိုရှိလဲဘယ်လိုအပြောင်းလဲဖြစ်လာနိုင်တယ်အတိုင်းခံတွေကဘယ်လိုရှိလဲဒါတွေကိုကျွန်တော်တို့ကသေသေချာချာစနစ်တကျနဲ့လောက်ဝတီတီမီမီလေလာထားဖို့လို့လေလာထားမှကျွန်တော်ကခြေလမ်းကိုကြုံမြင်နေမှာကျွန်တော်ရဲ့သွားတဲ့လမ်းကြောင်းတွေကမှန်ပါတကယ်လို့သာ information အမှားအရာသွားမယ်အာမဟုတ်တဲ့လူကိုသွားချိန်ပြီးတဲ့ဆိုရင်ကျွန်တော်ကဒုက္ခဒဇင်လောက်ရောက်သွားမှာဘာလို့လဲဆိုတော့အာရှာရဲ့အစင်လာစိတ်ဓာတ်တွေကကျွန်တော်ပုံမှန်တွေနဲ့အတူတူပဲပေါ့လေနော်အဲ့တော့ဒီလူနဲ့ပေါင်းနေဆိုရင်ဒီလူနဲ့ရန်သူဖြစ်တဲ့ဆိုရင် channel လူလည်းရန်သူလို့သူကသာမန်တဲ့အနေအထားတွေရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့ကလမ်းကြောင်းမမွားဖို့လိုတယ်ပေါ့လေနော်အဲ့တော့နှစ်ခုပြောချင်တဲ့ပြည်သူတွေအနေနဲ့ဘယ်သူမှလည်းအယုံမလွယ်နဲ့ခုနလိုမျိုးပေါ့တော်မီလောက်တော့ကြောင်းလက်ခမောက်ခံဆိုတဲ့ပွဲစားတွေကလည်းရှိတယ်စီပွားရေးရှော့တဲ့လူတွေကလည်းရှိတယ်နော်ဟိုဝန်ဆောင်မှုဒီဝန်ဆောင်မှုဟိုသိနေတာဒီသိနေတာဘယ်လောက်ထိမှန်လဲဆိုတာအဲ့ဒါတွေလေးတော့ဟိုကျွန်တော်တိုက်တော့ချင်တယ်အဖွဲ့အစည်းတွေလည်းပေါ့လေနော်ဘယ်လောက်ထိထောက်ပံ့မှုပေးနိုင်လဲဆိုတော့အဲ့တော့ဒီလေးလောက်စီချင်းနဲ့ပေါ့လေနော်နောက်ဒေသရအဖွဲ့အစည်းတွေတော်တော်ရှိတဲ့လူတွေအနေနဲ့လည်းကန်တာအလိုက်မလေးရှားဆိုလည်းမလေးရှားအစိုးရထိုင်းဆိုလည်းထိုင်းအစိုးရလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေအတွင်းကြာကြာသိအောင်လေးလောက်ကိုလို့တဲ့ချင့်ကန်လိုက်ကိုလို့တဲ့အဓိကအဲ့ဒါပဲကျွန်တော်ပြောချင်တယ်အဓိကပြောချင်တာကတော့လောလောဆယ်ကျွန်တော်တို့မြန်မာလူငယ်တွေအဓိကကြုံရတာအမှုတန်းဥပဒေပြဋ္ဌာန်းလိုက်တဲ့နောက်ဆက်တွဲတိုးတိုးပေါ့အော်ဒီတမှုတော်ကိုပြတ်ထားလိုက်တဲ့နောက်ဆက်တဲ့ချိုးချိုးကြောင်ကြောင်နိုင်ငံပြင်ပကိုမိသားမျိုးစုံနဲ့ထွက်ပြေးနေကြတယ်ဆိုတော့ကျွန်တော်အနေနဲ့ကတော့ကိုရောက်ရှိတဲ့နေရာတွေတော့ကိုယ့်ကိုကိုညီနိုင်တဲ့အဖွဲ့အစည်းပဲအဖွဲ့အစည်းရှိအောင်ဒါကိုပြောဆိုရင်အင်တာနက်သုံးတဲ့အချိန်မှာလေ့လာပါပြီးတဲ့အခါကျတော့ online ပေါ်မှာတွေ့ရုံနဲ့တော့မယုံကြည်ကြပါနဲ့အလောက်ရှာပေးမယ်အထောက်အထားပြုလုပ်ပေးမယ်ပေါ့နော်အနည်းလမ်းမျိုးစုံပေါ့နော်ဆိုတော့ပြီးဟိုလိမ်လည်မှုတွေရတယ်အခုချိန်မှာအောက်ကကျဥဒ္ဒဘောတရားတေဝန်ပြောသလိုမျိုးတော့ကြောင့်လက်ခံမောင်းခံနေတဲ့အချိန်ကာလလည်းဖြစ်နေပေါ့နော်ဆိုတဲ့အခါကျတော့အဓိကကတော့ကျွန်တော်တို့ဒီ LDR လေးမလေးရှားရောင်းနေတဲ့ဆိုရင်တော့ဒီမလေးရှားကိုရောက်ရှိလာတဲ့ဒီခုနကဖတ်ပြီးလာတဲ့လူတွေကို UNHCR မှာ registration ကျွန်တော်တို့တည်တည်ချာချာပြုလုပ်ပေးပါအဲ့လိုပြုလုပ်ပြီးတော့မှ UN ကနေပြီးတော့မှမခေါ်သေးခင်ဇက်ကြာမှာသူ့ရဲ့ကျန်းမာရေးဘက်ပြောလို့ထောက်ထားမဲ့တယောက်ကသူ့စေဝါကုသခွင့်ရရှိဖို့ခက်ခဲပါတယ်။ဆိုတော့အဲ့လိုအနေအထားမျိုးမှာကျွန်တော်တို့ရှိပြီးသားအဖွဲ့အစည်းတွေကကျွန်တော်တို့ပွားလို့ရတဲ့သေယုံအစည်းအကမ်းတွေမှာကျွန်တော်တို့ကပြောရင်ဒီလူကတော့ဒီလိုပြီးကြောင်းရှိတယ်ဆိုပြီးတော့စေဝါကုသခွင့်ကိုကျွန်တော်တို့ဝန်ကြီးဆောင်ရွက်ပေးပါတယ်။ဆိုတော့ဟိုကျွန်တော်တို့ကပြောချင်တာကကျွန်တော်အဖွဲ့အစည်းကိုကြော်ညာလုပ်ခြင်းမဟုတ်ဘူးတော့ရောက်လာတဲ့အခါကျရင်ကျွန်တော်တို့အဖွဲ့အစည်းလိုမျိုးပဲလုပ်ပေးနေတဲ့အဖွဲ့အစည်းတွေအများကြီးရှိတယ်။အဲ့ဒီအတွက်ကြောင့်လို့ဒီ service တွေကဟိုဘယ်လိုယူလို့ရမလဲဆိုတော့ပြောပြတာပါနော်။ဆိုတော့အဲ့ကောင်ကျတော့ကိုယ်ကကလေးတငယ်တွေပါလာတဲ့အခါကျရင်ကိုယ်ကလေးတငယ်တွေရဲ့အခြေခံပညာရေးပေါ့နော်။ဆိုတော့ရေးသက်ဖတ်သက်အောင်လားမို့နိုင်ငံရဲ့စာအောင်အင်္ဂလိပ်စာသင်လို့ရအောင်။ဆိုတော့အင်္ဂလိပ်စာတို့ဒီနိုင်ငံရဲ့စာတို့တက်တဲ့အခါကျတော့မှအသက်နဲ့ကြီးလာတဲ့အခါဒီနိုင်ငံရဲ့ပညာရေးကိုပေါင်းပို့ပေးလို့ရတယ်လေနော်။ဆိုတော့အဲ့ဒီဖိတ်စာပြီးတဲ့အခါကျတော့အလုတ်ကံကကြတော့ကျွန်တော်တို့အဖွဲ့အစည်းတွေအနေနဲ့အဲ့လိုကိစ္စတွေကရှာဖွေပြီးတဲ့ကိစ္စတွေတော့မလုပ်ပါဘူး။ဘာလို့လဲဒါကအရင် risk များလို့ပါ။အဖွဲ့အစည်း community အနေနဲ့။ဒါပေမဲ့အလုတ်ကံတွေမှာကြုံတွေ့လာတဲ့တချင်းချင်းပြိနေမှုတစ်သေးရနဲ့ပတ်သက်မပြီးတာတို့ဒါမှမဟုတ်အလုတ်ပြေးမယ်ဆိုပြီးတော့မှခေါ်တဲ့ပွဲစားကနေသွားတာလို့လည်းပတ်သက်ရတော့ကိုတက်နိုင်လောက်လိုက်ပါဆောင်ရွက်ပေးလို့ရတာပေါ့။ပြောချင်တာကကိုကတယောက်နဲ့မဟုတ်ဘူး။ကိုနောက်မှာကိုကိုကြီးဆောင်ရွက်တောက်ချောက်ပေးနေတဲ့အဖွဲ့အစည်းတစ်ခုနောက်ကန်ရှိတယ်ဆိုတဲ့အနေအထားမျိုးဟုတ်ပါရောလည်းစိတ်လုံးလုံးမှုခံစားရတာပေါ့ဒါကြောင့်မလို့ကျွန်တော်တို့ဒီဘက်ရောက်နေတဲ့မြန်မာတွေအနေနဲ့ကလည်းတယောက်ထဲနေလာမျိုးကိုရှောင်ကျဉ်တက်ပါတယ်အခုလိုအချိန်လိုမျိုးမှာပေါ့နော်ဆိုတော့သူ့ဖွဲ့နေထိုင်မှုကပြောလို့ကျွန်တော်တို့ကဒီလိုမှုအင်အားတည်းရဖြစ်တယ်ကိုယ့်ရဲ့နောက်ကျောလည်းဒီမှာကာဝယ်မှာဖြစ်လို့သူ့ရဲ့နောက်ကျောလည်းကိုကကာဝယ်ဖို့အတွက်ကိုကျွန်တော်တို့ဒီမှာ community base အနေနဲ့ကျွန်တော်တို့ organization တွေကိုတည်ဆောက်အားရရှိပါတယ်နော်ဆိုတဲ့အခါကျတော့ဒါတွေကိုမိမိနဲ့ပတ်သက်တဲ့ဝင်းရှင်မှာချိတ်ချက်ပြီးတော့မှကိုယ်တိုင်ကလည်းပါဝင်ဆောင်ရွက်ပါပြီးတော့အဲ့ဒီအဖွဲ့အစည်းတွေနဲ့လည်းရဲ့တောင်းတမှုလည်းရအောင်ယူပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျာ။ဆိုတော့ဒီနေ့ကျွန်တော်ပြောပေးချင်တဲ့ message ကတော့ဒီလောက်ပါပဲเนาะ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုစိုးထည့်သိ။ဟုတ်ကဲ့
ကျမတို့ဒီနေ့ဒါဆွေးနွေးခဲ့တာကတော့ပြပရောက်မြန်မာတွေပေါ့နော်ပြပရောက်အထူးသဖြင့်လူငယ်တွေကြုံတွေ့နေရတဲ့အခက်အခဲတွေနဲ့သူတို့ဖမ်းဆီးခံရတဲ့ကိစ္စတွေနောက်ပြီးလို့ရှိရင်ဒီလိုမျိုးပြဿနာကြီးဖြစ်လာလို့ရှိရင်ဘာတွေလှုပ်ဆောင်သင့်တယ်လဲပေါ့နော်ဒါတွေလှုပ်ဆောင်မှုဘယ်အဖွဲ့အစည်းတွေနဲ့ရှိသင့်တယ်လဲပေါ့ဒါတွေကိုလိုက်ပြီးတော့ဘယ်အဖွဲ့အစည်းတွေကလိုက်ပြီးတော့ကူညီဖြေရှင်းပေးသင့်တယ်လဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့တာဖြစ်ပါတယ်အချိန်တိုင်းတရာကျမတို့ဆွေးနွေးမှုဒီမှာရန်နာမှာဖြစ်ပါတယ်ဆွေးနွေးပေးခဲ့ကြတဲ့ပန်နယ်တွေအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်ကျမရှင်မင်းမြတ်ကြီးပါ